နမောတတဘဂဝတော်အရဟတောသမ္မာသမ္ဗုဒ္ဓသာနမောတတဘဂဝတော်အရဟတောသမ္မာသမ္ဗုဒ္ဓသာနမောတတဘဂဝတော်အရဟတောသမ္မာသမ္ဗုဒ္ဓသာ ဟုတ်ကဲ့ပါပြရတာလေးတော့တွေ့ရပါတော့ဟုတ်ကဲ့နော်တည်ကြည့်ရအောင် တန်ရည်ကတော့လွယ်လွယ်လေးတွေပဲထားတာပါအဲတော့ဘောဇင်ဆိုတာကစားစရာတွေကိုပြောတာဆွမ်းနေထမင်းနေဟင်းတွေကိုပြောတာဘုဇင်ကတတိတံဘောဇင်ဆိုတော့အခုတစ္စာလေးပါသိတဲ့အကြောင်းတွေကိုပြောတာဆိုတော့ဒါကမတူပါဘူးတန်ထွက်ကတော့မြန်မာမှာ အတန်းအတွက်ကိုမှာပြတော့မှာဖတ်ရတဲ့အကြောင်းတူလို့ဖြစ်သွားတာ။ဗောဇင်ရဒိဋ္ဌိပဲရတော့သူ့ရဲ့ definition ကိုကြည့်လိုက်ပါသက်သေလေးပါဦးဒီကြောင်းပါနော်။ဒါပုံမှန်ရှိပါလိမ့်မယ်။အဲ့တော့ဗောဇင်တရားဆိုတာကအပမာလူမျိုးတွေကဒါကြတော့နေမကောင်းဘူးဆိုရင်ဗောဇင်သုံးရုပ်ဖို့ တို့ကြရတဲ့အဲဒါတကယ်ကဒါရွရမဲ့တရားလားဆိုတော့ရွစားရမဲ့တရားမျိုးစမ်းညုံမဟုတ်ဘူးကျင့်ကြံပွားများအထရမဲ့တရားမျိုးစားဖြစ်ပါတယ်။ဘဝိတာဘဟုလိကတာပွားများရမယ်။ချိန်ဖန်များသောပွားများရမယ်။အဲဇန်ဒီအပင်တရားထိုင်နေတဲ့ယောဂီတယောက်อ่ะတဲ့ဇန်ဒီအပင်ညာနေမရဘူးတဲ့။ဇာမဏ္ဍရပဲနဲ့အပေါ်ကိုကြွတ်တက်တယ်ဆိုတာဖြစ်နိုင်လားဆိုရင်ဖြစ်နိုင်ပါလား။ ပါ जाओ လဲဆိုရင်တော့ဦးစင်းတို့အနေကပြောခဲ့တယ်ပါ जाओ ပေါ်ကိုကြွားလဲဆိုရင် PT 5မျိုးထဲမှာတစ်မျိုးပါဝင်မှာ PT ကြောက် PT 5မျိုးထဲမှာအပေါ်ကိုကြွားလဲ PT ရှိပါတယ်โอเคက PT ဆိုတော့အဲ့တော့ကြွားတာကဖြစ်နိုင်တယ်ကြွားနိုင်တယ်ပါ जाओ ဖြစ်လဲလို့မင်းတော့ PT ကြောက် ပေါ်ကြွတတ်တဲ့ပဋိတ္တိတမျိုးရှိတယ်အဲ့ဒီပဋိတ္တိကြောင့်ဖြစ်နိုင်ပါဘူး။တော်ကဒီရောက်ကသစ္စာသိမှုမပါပဲနဲ့ဒုက္ခဝေဒနာတွေကသူတို့ပြောတဲ့စကားကြပါဘောနော်။ဟာတဲ့ဒုက္ခတွေထိုးပြီးတော့သူကပြောတာကနာလာခြင်းတောင်ပြောတာ။အဲ့ဒါအေးသွားတယ်ဒီလိုလုံးအေးသွားတယ်အောက်ပိုင်းလည်းအေးနေရောရင်ထဲအေးအေးသွားတယ်ခဲ့။အဲ့ဒါတွေကမကြောက်ဖြစ်လဲဆိုရင်အဲ့ဒါတွေဖြစ်ပြီဆိုရင် ပဲလုံးနေတဲ့ပတာပိတိပတာဒီဒုက္ခအားဘယ်နေရာထဲမှာဆိုတော့နော်ပိတိပဒတိတွေကြောက်ဖြစ်ပါတယ်ပိတိပဒတိဖြစ်ရင်ဒုက္ခလည်းပါပါတယ်ဒီစိုးကအရာကိုတရားအထုလို့ထင်သွားရင်တော့မတူဖြစ်သွားပါလိမ့်မယ်တရားအထုလို့ထင်ရင်ဒါကိုမတူလို့ခေါ်ပါမယ်တရားအထုလို့မထင်ဘူးဆိုရင်တော့မတူလို့ခေါ်ရမှလို့ပါဘူး အတိအောင်တိမမလို့တတမပဋိရူပကသုရောတရားအတုဆိုတော့သူတို့သုံးပါလား။အပုပကတမောဇဉ်ဆိုတာကဝေဒနာကိုပြောတာမဟုတ်ဘူး။ဥပကဝေဒနာနဲ့မတူဘူး။မဟုတ်ဘူး။ဥပကတမောဇဉ်ကတတရမဇတတမစ္စနော်သူအလဲလဲရရှိပါလား။တတရမဇတတစေတသိက်ကိုအရာောက်ရပါလား။

တတိလေးတွေထားရတယ်သတိပံတရားတွေပွားများရတယ်။နောက်조사အထုပ်တယ်ဒါဝိရိယ။နောက်မဉ္ဇဉာရဖို့အခြေဖြစ်လာတဲ့အည်ဒီပါရစန္ဒရဲ့ဝိရိယတွေရ။နောက်အစိုးရလာတဲ့ဣန္ဒြေထိုက်လာတယ်။နောက်အားကောင်းလာတဲ့ပူထိုက်လာတယ်။နောက်သစ္စာသိဖို့ရာအเจ้าအင်္ကာလေးတွေပြည့်စုံလာတဲ့ပုဇင်ထိုက်လာတယ်။ပြီးရင်မတကြပြီ။မဉ္ဇဉာ။အဲမတကြပြီဆိုရင်မဉ္ဇဉာမဉ္ဇဉာမှာမကင်7ပါးပေါဝင်ပါလာတယ်။တနည်းအားဖြင့် ဒီ39ပါးလုံးဟာမဉ္စံနဲ့မှာပါပါတယ်။တို့ဒီတရားထူးရတယ်မဉ္စံရတယ်ဆိုရင်ဒီ39ပါးလုံးရှိပါတယ်အဲ့ထက်မှာ။ဒါကြောင့်မဉ္စံရဲ့အုပ်စုဝင်နေဒါအလွယ်ပြောတာပါနော်။မဉ္စံရဲ့အုပ်စုဝင်နေမဉ္စံဆိုတာဒီမှာဘောဓိဆိုတာမဉ္စံပဲ။ဘောဓိစာသစ္စာသိတဲ့ဉာဏ်ဆိုတာမဉ္စံပဲ။မဉ္စံရဲ့အုပ်စုဝင်နေ။မဉ္စံနဲ့မှာဒီ39ခုလုံးပါတယ်။အဲ့ဒါကျင့်တာရတယ်ပြီးသွားတာအဲ့ချိန်တိုင်းပြီးသွား။မဉ္စံရရင်ပြီးသွား။အဲ့တော့မဂ်ကရှိပါ ဒီအောင်မခင်မခင်ကတော့တရားစခန်းနေမှာအမြဲတမ်းပဲခေါ်ပါအခုဥစဉ်တေမှာတော့အချိန်ရသလောက်လေးပွားပေးပါမယ်မကမကကိုဘယ်လိုယူဆလို့ရပါလဲမနဲ့ကနဲ့ပေါင်းဆက်ထားတဲ့မမဆိုတာကမာရီတ္တိမာရီတ္တိသတ်တာမမဆိုတာကတတ်တယ် မာရီတီမောဘာဝသက်တာလဲကြိလိုက်ကြိလီတာဥတ်တဲ့ကြိလီတာကိုသတ်တတ်တဲ့အတွာကြောင့်မလိုကုန်မယ်ကငငယ်ရပါလဲကိစ္စတီတီကငငယ်ဆိုတာကိစ္စတီပဲသွားတယ်တရားကငငယ်လေးကိုယူရတယ်သွားတတ်တဲ့အတွာကြောင့်ကငငယ်ပဲသူသွားပါလဲနိဗ္ဗာန်ကိုသွားမယ် နိဗ္ဗာန်ကိုသွားတတ်တဲ့တောကြောင့်ကိစ္စတိတိကောနိဗ္ဗာန်နဲ့ကိစ္စတိတိကောမောသတော်ကောစာတိမှတ်ကောအဲ့ဒီမှတ်နဲ့ကားနဲ့ပေါင်းလိုက်တော့မှတ်ကတော့သူ့ရဲ့ definition ကပါလေကိလေသာကိုတတ်၍နိဗ္ဗာန်သို့သွားတတ်သောကြောင့်မှတ်ခလို့ခေါ်တယ်ကိလေသာကိုတတ်တဲ့နိဗ္ဗာန်ကိုသွားတယ်အဲ့ဒါမှတ်ပဲမှတ်ရဲ့ဝီဂျိုပဲเนาะနှစ်ခုသုံးခုရှိပါတယ်ဒီ video ကလူသိများပါတယ် နိဗ္ဗာန်ကိုရှာဖွေတဲ့တို့ကြောင့်တို့ဒီအိ္ဗယ်လေးရှိပါသေးတယ်။ဒါကြတဲ့ပေါ်တော့ဒီအိ္ဗယ်ကဒီဗီဒီယိုလေးကဒီ definition လေးကတစ္စာလေးပါကိုទីရဲအနိထာနဲ့လဲကြပါတယ်။ဥပမာကိလေသာကိုတတ်တယ်။ဒါဆိုပယ်ရမှာကသမုဒ္ဒရတစ္စာ။ကိလေသာကိုတတ်ဖို့ဆိုတာခန္ဓာဒုက္ခကိုទីရရတယ်။ဒုက္ခကိုទីရမယ်။ကိလေသာကိုပယ်တယ်။အဲ့တော့နိဗ္ဗာန်ကိုသွားတယ်ဆိုတာနိဗ္ဗာန်ကိုမျက်မှောက်ပြုတယ်။ဆောက်ရောက်တယ် အဲ့လည်း kait နေတယ်။နောက်အခါကျတော့မက်ကသူကိုယ်တိုင်လဲပွားမြရာရောက်သွားတယ်။တိဘေဆိုင်ပွား။အဲ့တော့တိဘေဆိုင်ပွားဆိုတော့မရဲ့ကိစ္စမရဲ့အလုံး net လဲဒီ definition ဟာတင်းလျော်နေတာဖြစ်တဲ့အတွက်ဒါနဲ့မသွားပါဘူး။နော်။ကြပြောပါမယ်ပြန်ပြောပါမယ်။မက်ဟာပါလေ။မက်ဆိုတာကိလေသာကိုတတ်ပြီးနှိပ်ပါအောင်သွားတယ်။မက်ဆိုတာကိလေသာကိုတတ်တာမှပဲ။ ဒါကြောင့်မဟုတ်လို့ဆရာတော်ဘုရားကြီးကနေပြီးတော့မှပြောလိုက်တယ်ဒီဒီဝိဂျိုတွေကိုရတာတဲ့ခါကြတကယ်မတစ်ယောက်ကနေပြောတယ်အရှင်ပြတပည့်တော်အခုတက်ဒီဘာမှမမြင်သေးဘူးဗျာဘာမှမမြင်သေးဘူးဆိုတဲ့ခါကြတော့တို့ရဲ့ရှစ်ခက်ရှစ်ခက်တော့ခါကြတော့သမထယာနေကားတွေကထွန်ကားတော့သမထနဲ့မြင်လာမယ့်အမြင်မျိုးကြီးတွေကတို့ကမြင်တယ်လို့ယူဆကြတယ်အခုခက်လည်းအဲ့လိုယောဂီတွေတပုံကြီးပါပဲတုံးတရားကိုမြင်တယ်မမြင်တယ်လို့တို့ကမြင်တယ်ဆိုတဲ့စကလုံးကအဲ့ဆင်းသက်လာတာ မူလထဲပဲချမ်းမှာဆိုတော့တည်တာပါပဲအဲ့တော့သူ့ကိုလာပြတော့မျိုးတော့မဟုတ်ဆရာတော်ဘုရားရေကဲောက်ပြီးဒီမှာဝင်လေထွက်လေအချိန်ကြီးအပြည့်ရှုမှတ်တယ်ကဲအဲ့အချိန်မှာလေးလေးဝင်တာတော့သိနေတယ်ထွက်တာတာကိုသိနေတယ်အဲ့ဒီအချိန်မှာလောဘဖြစ်လာမဖြစ်ပါဘူးခဗျာဒေါသဖြစ်လာမဖြစ်ပါဘူးခဗျာမောဟဖြစ်နေလာမဖြစ်ပါဘူးခဗျာအဲ့တော့လေကိုပဲအာဆိုင်ပြီးရှုလိုက်ရတော့ဒါဆိုရင်အဲ့အချိန်မှာလောဘဒေါသမောဟမလာဘူးဟောအဲ့တော့ကိလေသာတည်နေတာဗောကိလေသာကိုတည်တာကိလေသာကိုတတ်တာမတ်မဟုတ်လို့ဘာတဲ့ဟုတ်ကျွန်တော်မျိုးမေကုန်ထောက်ပါဆိုလိုတာက မဆောရာအမတ်ရဲ့ definition ပါဟုတ်ကကိလေသာကိုတတ်တာမတ်ပါပဲကိလေသာကိုတတ်ပြီးနှိပ်ပံကိုသွားတတ်တဲ့တော့ကြောင့်မတ်လို့ခေါ်တယ်ဟောပြီအမတ်အဲ့ကိလေသာကိုတတ်ပြီးတော့နှိပ်ပံကိုသွားတတ်တာမတ်ပဲအဲ့ဒီမတ်ရဲ့အစိပ်ပိုင်းလေးတွေကအင်ကမတ်ကနဲ့အင်ကနဲ့ပေါင်းထားတယ်မတ်ကနဲ့အင်ကနဲ့ပေါင်းလိုက်တော့မတ်ကင်က အင်္ဂါဆိုတာကဘာလဲအစိပိုင်းစောနာတော့ကကိလေသာကိုတတ်ပြီးတော့အနိဗ္ဗန်ကိုသွားတတ်တဲ့မတ်ရဲ့အစိပိုင်းလေးကိုကိုရဲ့အစိပိုင်းကိုကိုအင်္ဂါလို့ခေါ်တယ်မတ်ရဲ့အစိပိုင်းကိုမတ်ခင်လို့ခေါ်တယ်အစိပိုင်းလေးတွေကဘယ်နှခုရှိနေလဲ၈ခုရှိနေတယ်အဲ့ဒီ၈ခုပေါင်းလိုက်ရင်မတ်ပဲဒါကြောင့်ဒီမှာအယမေဝအယမေဝအရိယအထင်ကြီးကောမတ်ကောဆိုပြီးတော့မှဓမ္မဆရာကိုအသာထားပြီးတော့မှ မကောဟောတဲ့နေရာတိုင်းမှာဒီပါဠိတော်ကပါပါတယ်။အဲ့ဒီရောမြင့်မြတ်တဲ့အထင်ကြီးကောအင်္ဂါရှစ်ပါးနဲ့ပြေစုံနေတဲ့မကောမတ်။တရားထည်ရန်အဲ့ဒါကပါဠိလဲဆိုရင်တမဒိဋ္ထိတမသင်္ကပ္ပောတမဝါစာတမကမ္မတော်တမအားဒီဝေါတမဝါယမောတမတတိတမတမရီရုပ်ခွပြပါတယ်။အဲ့ဒါကိုအုပ်စုခွဲမယ်ဆိုရင် သမထိတိနဲ့သမာသင်္ကပ္ပကပညာမက္ကင်၂ပါးပညာအုပ်စုမှာပါပါတယ်ပညာခန္ဓာသမာဝါစာသမာကမ္မဋ္ဌသမာအားហီဝဆိုတာကသီလအုပ်စုဝင်တယ်ပါသီလမက္ကင်၃ပါးသမာဝါယမအတ္တမတ္တိသမာအတ္တာဓိကအတ္တမရိမက္ကင်၃ပါးတို့သမာရိအုပ်စုပါယုံလို့ဒီတရားတွေကို ရရှိခ pues huh. oh. uh. hmm. ြင်းကနေပြီးတော့မှသမာဓိထီကိုပထမအ우ဆုံးပါဖြစ်လို့ဟောလဲသမာဓိထီကယောဂီကိုကျေသူများတယ်သမာဓိထီနဲ့ပဲတစ္ဆာအသိတယ်သမာဓိထီနဲ့တစ္ဆာအသိမှအရိယာဖြစ်သွားတယ်အဲသမာဓိထီကိုအရင်ဆုံးဟောတယ်သမာဓိထီပြီးတော့သမာသင်္ကပ္ပာဘာဖြစ်လို့ဟောလဲသမာဓိထီကိုသမာသင်္ကပ္ပက၆ပံ့ပေးတယ်မှန်ကန်စွာမြင်တယ်သိတယ်ဆိုတော့သမာဓိထီကအတွေးမှန်လို့ကြာစီမှုမှန်လို့သမာသင်္ကပ္ပကြောင့်ဖြစ်ပေါ်လာတယ် အဲ့တမားနေဘာဟောရတယ်တမားတင်ကဘာဟောပြီးတဲ့အခါမှာတမားဝါစာကိုဘာဖြစ်လို့ဟောလဲတွေးတယ်တွေးပြီးမှပဲပြောရတယ်အဲ့တမားတင်ကဘာကနေတမားဝါစာဆာဖြစ်လာအဲ့တော့ဒီကအတွေးမှန်ပါပဲအပြောတွေကမှန်လာနေတယ်မဆက်သွားဘူးနော်ဒီရဒီရအပြောမှန်မှအလုံးမှန်တယ်အလုံးမှန်တော့မှသူရဲ့အတန်မွေးဝမ်းကြောင်းအရမှန်လာတယ်ပြီးတော့မှအာထုံးမှုလဲမှန်လာတယ်အာထုံးမှန်မှသူ့ရဲ့အောင်းမွင့်မှုတတိယလဲမှန်လာတယ်အောင်းမွင့်မှုတတိယမှတော့မှသူ့ရဲ့တည်တည်မှုသမားရိယာလဲမှန်လာတယ်ဒီလိုအစဉ်နဲ့ရှိပါတယ် ဒါကတော့ဝိပန်ပါဠိတော်ကယူထားတာပါတမာရိတိရဲ့ definition မှာပို့ဖွင့်ဆိုချက်ပါဥပသင်သူရဲ့မူရင်းဘောတခြားပြပါမဂင်္ဍဝိပန်အပိရိမာပိရိကဝိပန်ပါဠိတော်မကင်္ကဝိပန် ဘုရင်၈ပါးကိုဝိပန်ပိုင်းချဝိပန်ပြရဲဝိပန်တုတ်တန်ပြပါနေရနေအရိယောနော်သူစင်မြဲမြတ်သေးတယ်ဒါအရိယောဘာသာပြန်တာအဲ့ထင်ကိကောအင်္ဂါ၈ပါးရှိတော့မတ်အရိယမတ်အရိယအ၄တည်အပ်တဲ့မတ်မလို့အရိယမတ်လို့ခေါ်အဲ့ဒါရှကုရှိတယ်သမာဓိဋ္ဌိတဲ့အဲ့ထဲမှာအဲ့ထဲမှာရှိနေတဲ့သမာဓိဋ္ဌိကောင်းတာသိမြင်မှုသမာဓိဋ္ဌိဆိုတာဘာလဲအဲ့ဒါဒုက္ခိညာနဲ့ ဒုက္ခတမှုရိညာနဲ့ပါဠိမှာအတိုင်းရှိပါလားနော်နောက်ဦးသင်ခါတာကိုတွဲပြပါမယ်တာနဲ့ဒုက္ခသစ္စာ၌တိမှုတွေ့ခင်ညာနဲ့ဒုက္ခဖြစ်ကြောင်းဒုမှုရသစ္စာ၌တိမှုသစ္စာကိုသိတာပဲဒုက္ခနေရရိညာနဲ့ဒုက္ခ၆ရာနေရသစ္စာ၌တိမှုပြီးရင်ဒုက္ခနေရကာမဏီယပရိပရာယညာနဲ့ လောကချုံရာယောက်ကြောင်အကျင့်အမဂင်18နိုင်သိမှုအညာဘောဇဋိသမာဓိဋ္ဌိဒါဟုသမာဓိဋ္ဌိလို့ခေါ်ရဲအဲ့တော့မှတ်ကြတဲ့အချိန်မှာဖြစ်တာကိုရေးရမှာမလို့တိစ္ဆာကိုသိတဲ့အသေးပဲရေးရပါတယ်သမာဓိဋ္ဌိဆိုတာဗားလဲလော်လော်ပြောလိုက်မယ်တိစ္ဆာလေးပါကိုသိတာသမာဓိဋ္ဌိပါသူ့တဲမှာတော့ဆင်းရဲနိုင်သိမှုဆင်းရဲဖြစ်ကြောင်နိုင်သိမှုဆင်းရဲချုံမှုနိုင်သိမှုဆင်းရဲချုံမှုတို့ယောက်ကြောင်အကျင့်နိုင်သိမှုဒါကအစာကို ပါတာပြန်ထားတာပါအလွယ်ပြောမယ်ဆိုရင်ဥစဉ်လိုတိစ္ဆာလေးပါဘူးတိတော့ပြောတာပါနော်ဒုက္ခိညာနဲ့ဒုက္ခသမှုရိညာပါပြောလို့ရတဲ့ဆိုတယ်မဲ့ဆက်ကြအောင်လည်းဒီစကလုံးထဲမှာရှိပါလားအားပါလေသမာဓိထိခဏနေကြရင်တိစ္ဆာဆိုင်ပေါ်ကိုနည်းနည်းပြပေးပါလောလောဆယ်တစ်ခုချင်းစီကိုရှင်းပြပါအောင်အဲဒီသမာဓိထိကဘာသမာဓိထိလဲဆိုတော့မဉဏ်ထဲမှာပါတဲ့သမာဓိထိဖြစ်နေတယ်မဉဏ်ထဲမှာပါတဲ့သမာဓိထိဖြစ်လို့ဖြစ်နေတယ်တကြောင့်အမတ်သမာဓိထိအဲဒါမတ်သမာဓိထိကဘာကိုသိလဲဆိုတော့တိစ္ဆာလေးပါကိုသိတယ် အရဒါချိန်လာပထမဒိဋ္ဌိဆိုတာဘာလဲသစ္စာလေးပါးကိုကြည့်တာတမဒိဋ္ဌိပဲဒါလိုပြန်ထွက်လာသစ္စာလေးပါးကိုကြည့်တာဘယ်သူလဲအမှတမဒိဋ္ဌိအမှန်ကန်စွာသိမြင်မှုเนาะအမှန်အကန်သိတယ်အမှန်ကန်သိတယ်ဆိုတာဘာကိုသိတာလဲသစ္စာလေးပါးကိုသိတယ်ဒီဒိဋ္ဌိတမဒိဋ္ဌိကဘယ်ချိန်မှာဖြစ်တဲ့တမဒိဋ္ဌိလဲမှတ်ကြတဲ့အချိန်မှာဖြစ်တဲ့တမဒိဋ္ဌိမှတ်တမဒိဋ္ဌိဘာကြောင့်လဲဆိုတော့ဒါကဗောဓိပက္ခာရတွေကမှတ်ဉာဏ်ထဲမှာရှိတဲ့ဟာကိုသူကပြောနေတာ နောက်တစ်ခုကတာမာသင်္ကပ္ပအမင်္ဂလာကြံစီခြင်းပံပါသင်္ကပ္ပအမင်္ဂလာကြံစီခြင်းအဲ့တော့အစားလို့ဆိုရင်၃ခုရှိတယ်နိက္ခမကာမဂုဏ်အနာအဖွဲကနေပြီးတော့မှလွတ်မြောက်တော်ကြံစီမှုကာမအယံမှို့တာကြံစီမှုယောက်သားတို့ဝိလေသိက်ထွက်လေသည်ဆိုပြီးတော့မှရှိတယ်။အောက်နေပိနေဆိုပြီးတော့မှမှတ်တယ်။ဒါတွေအားလုံးကနိက္ခမတွေပဲလို့မှတ်ရမယ်။တရားရှုမှတ်နေတဲ့ရုပ်ယုတ်လူရှုနေတဲ့အ색ကိုရှုနေတယ် ဒီကနာအောင်ချုပ်နေတယ်အဲ့အရာဒီအကောင်လုံးလေဒီထက်မှဟိုဥပမာနာသီပြောက်ရောရအောင်တင်တယ်တိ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 တွေနေရာရောရအောင်တင်တယ်ဆိုရင်ဒါဝီတက်ကလေးပဲစံစီမှုလေးပဲအဲ့ဒီစံစီမှုကနေခမ်းမတယ်မှာအကျုံးဝင်ခုလိုတွေပါလုံနေတယ်မှန်တယ်နော်နေခမ်းမတယ်မှာအကျုံးဝင်တယ်အဲ့ဒါအဲ့ဒါစံစီနေတယ်အဲ့ဒါအဲ့ဒါစိတ်ကနေစံစီတယ်ကျွတ်တယ်စံစီရတာပေါ့နော်စိတ်နဲ့တွေးရတယ်ဒါဆိုရင်လေဒီတဲမှာအကျုံးဝင်တယ်အလိုမှတ်တာပါကမကုန်းကလည်းထွက်မြောက်တဲ့အကျံစီတွေပဲအပြဘာပါ อินเทอร์เน็ตเฉยๆหมูดอดาเนี่ยหล่นเลยจัญซีหมูเอาเตียอ้าท้องเนี่ยดีจัญซีหมูไปเลยโหมတ်ทาบาနောက်တစ်คาออวิไคฑะวิไคฑะဆိုတာကအင်းစဲတာညင်းစဲသင်ကနေလွတ်ခင်းတဲ့จัญซีหมูกยุนาเนี่ยအရှင်နေจัญซีหมูအဲ့တော့အရက်ကောက်တဲ့ခါကျဒါလေးအရက်ကောက်တယ်ပြင်ကျင့်နေလည်းဒါပါတယ်ဆိုတာမှတ်ထားပါဟိုမှာပြတ်သွားတဲ့တရားကိုဒါလေးပြတ်တယ်လို့จัญซีတာဆိုတာလည်းအမှတ်ပါဒီသုံးခု အကျုံးဝင်တယ်ဒီတိုင်းနဲ့အကျုံးဝင်ပါဒါကပါဠိလိုရေးတဲ့ဟာပါဦးဇင်းခုနကပြောတဲ့ဝိမင်ပါဠိတော် ਆ ပါနိကမသင်္ကေပ္ပအပြပါဒါကသင်္ကေပ္ပအဘိနိဒသင်္ကေပ္ပအယံဘုသရိတ္တမသင်္ကေပ္ပဒါကိုမှတ်ငင်သွားကြံကြည့်ခြင်းလို့ခေါ်တယ်ပြီးရင်နောက်တဲ့မဂ္ဂင်ကတမ္မာဝါစာမဂ္ဂင်7ပါးထဲမှာမှတ်ငင်သွားရွတ်ဆိုခြင်းတမ္မာဝါစာဆိုတာကဘာလဲ သမဝါစာဝါစာဆိုတာကပြောဆိုတာ။မငေသာပြောဆိုတယ်ဆိုတာကဝစီဒုစရိုက်၄ပါးနေရှောင်ကျင်တာကိုပြောတာပါပဲ။ဝစီဒုစရိုက်တွေဆိုတာကပါလေ။ဘုသာဝါဝိရမတိ၄နေပြောတာကနေရှောင်တယ်။နောက်တစ်ခါဂုံချောတာနေရှောင်တယ်။ဂုံတိုက်စကားနေရှောင်တယ်။ဣသူနာဝါစာဝိရမတိ အချင်းချင်းကြေကွဲမှုကြိတ်ချေဖြစ်စေတဲ့သံဃာကိုပြောဆိုမှုမှာရှောင်ကျင်တဲ့သာဂုံတိုက်တာနေရှောင်ကျင်တဲ့နောက်တစ်ခုကကြမ်းတမ်းတဲ့စကားတွေခဏပြီးတော့မှာရှောင်ကျင်တဲ့ပုဒ္ဒဝါသားဝိရမတိနောက်တစ်ခုကအကျိုးမရှိပင်းပြင်းသောစကားတွေပြောဆိုခြင်းမှာရှောင်ကျင်တဲ့တံဖတ်တံဖတ်ပလာပဝိရမတိနော်ဒါဝယ်စီဒူးစီရိုက်ပဲအဲ့တော့ဝယ်စီဒူးစီရိုက်လေးပါးကနေရှောင်ကျင်လိုက်တာကိုသံမာဝါစာလို့ခေါ်တယ်သီလမကင်းနေပေါ့နောက်ထပ်ဆက်သွားမယ်ဦးစင်းကဒီဥစာကဒါ တဘောလောက်လေးတွေပဲပြောလို့ရမှာမှတ်စုလောက်ပဲပေါ့เนาะဟိုတကယ်တကယ်ရာစကန်နေကြရင်တော့ဒါတွေကအခုတခုဟိုအကြ ాయి ပဲရှင်းရပါမှာဒီမှာတော့အញ្ញာလေးပဲတွတ်လိုက်ပေါ့တမ္မာကံမကံန္တတမ္မာမှန်နေသွားကံန္တဆိုတာကပြုလို့တယ်မှန်ကံသွားပြုလို့ခြင်း။မင်္ဂလာပြုလို့ခြင်းဆိုတာဗါလဲကာယအတူစိုက်၃ပါးနေရှောင်ခြင်းဒါဟာမင်္ဂလာပြုလို့ခြင်း ကာဒူဆိုင်တွေဆိုတာဗာလဲသူများအတောက်တက်အဲ့ဒါနေရှောင်းတယ်ကာဒူဆိုင်ဆိုတာသူများအတောက်တက်အဲ့ဒါနေရှောင်းရင်အဲ့ဒါတာမာကံမတာမတော်တော့ဘူးကွာအဲ့ဒါတာမာကံမာချင်းလေးတောင်ကိုက်တယ်ဈိုက်မယ်လို့ယူမှာတော်ပြီမရိုက်တော့ဘူးအဲ့ဒါဆိုရင်ဒီတာမာကံမတာမကင်လေးအဲ့ချိန်မှာ keting သွားတာသူများပြည်စည်းကိုခိုးယူခြင်းမှာရှောင်းခြင်းအဲ့သူများယူမယ်လို့လို့မှာတော်ပါပြီဆိုရင်လှုပ်လိုက်ရင်ဒါဒီမကင်ကိုက်ပါတယ်တခြားအစ်တစ်ချက်ဖြစ်ပါတယ်နောက်တစ်ခါကာမေသူမိဆာသာရာဝိရာမဟုတ်ဒီကာမေသူပိဆာမိဆာသာရာအမှုကနေရှောင်းခြင်းလိုက်တယ် အဲ့ဒါဆိုရင်လည်းတမ္မာကမ္မတာဘာကင်ဖြစ်ပါတယ်။အဲ့တော့ကာယဒုစေတမ္မာမာရှောင်ခြင်းတွင်မှန်ကန်စွာပြုလုပ်ခြင်းလို့ခေါ်ပါဗါဒတမ္မာအာဇီဝမကန်စွာအတ္တမွေးခြင်းတမ္မာမကန်စွာအာဇီဝအတ္တမွေးခြင်းဘာဝမှန်ကန်စွာအတ္တမွေးခြင်းလို့ခေါ်တယ်လေဆောတာတော့ဟာဒီပဲဒါမှသူကအတ္တမွေးခြင်းနဲ့သက်ဆိုင်ွာရစီဝါကြီးလုပ်ငန်းနဲ့ဆိုင်တယ်ဒါနဲ့ကိုကပတ်စံရှာစားရ ကရူးစည်ဟိုက်၃ပါဝစီဒူးစည်ဟိုက်၄ပါအဲ့ဒါရှောင်ကြအဲ့တော့ဒီခွဒီစွန့်တာကပြောခဲ့တဲ့ဟာဒီမှာနှစ်မျိုးနှစ်မျိုးရှိမယ်ဥမာသူများအတက်ကိုတတ်တယ်သူများအတက်ကိုတတ်တယ်ဆိုတော့အချင်းရိုက်တာတို့ဘာလို့ဆိုရင်စည်းပွားရေးနဲ့မဆိုင်ဘူးကိုယ့်ရဲ့လုပ်ငန်းကဥမာတံငါတံငါလုတ်တယ်ဆိုရင် ng တွေကိုတတ်ရမယ် ng ရောင်းတယ်ကျက်ကျက်ကျောင်းတယ်ကျက်တွေကိုတတ်ရမယ်တတ်ရတဲ့လုပ်ငန်းရှိတယ်ဆိုတော့အဲ့ဒါဟာဒူးစည်ကရူးစည်ဒါဒါအစည်းပွားရေးနဲ့ဆိုင်တယ် ပသရရတဲ့လုပ်ငန်းဖြစ်နေတာအဲ့ဒီဥစ္စာကိုကိုယ်ရှောင်ကျင်လိုက်တယ်ဆိုရင်တမအာဇီဝဖြစ်သွားတယ်။ဒါကြောင့်မူအသက်ဝင်းဝင်းချောင်းနဲ့ဆိုင်နေတဲ့ကာယဒုစရိုက်၃ပါဝစီဒုစရိုက်၄ပါးကနေရှောင်ကျင်လိုက်ရင်တမအာဇီဝဆိုပြီးမှဖြစ်ပါတယ်။အဲ့တော့ဒါဒီ၃ခုကဒီလားမခင်၃ပါးတမဝယမ တမ္မဝယမကတော့တမ္မပ္ပဏ၄ပါးကိုပဲဆိုလိုပါတယ်။အဲ့ဒါသူရဲ့အစာအုပ်တဲမှာဆိုရင်တော့ပုံစံတခြားရေးထားပါလိမ့်မှာနော်။ဒါတမ္မပ္ပဏ၄ပါးပဲ။မဖြစ်သေးတော့အကုသအယုတ်တွေမဖြစ်စေရဘူးလို့ပါတာရယ်။အဲ့တမ္မဝယမပဲ။တမ္မပ္ပဏ၄ပါးပြောပြီးပြီ။တမ္မတတိတမ္မတတိဆိုတာကမှန်ကန်သောအောင်းမွေးမှုတာတတိပ္ပဏ၄ပါးကိုပြောတာပါပဲ။ဒါကမြန်မာပြန်ပြည့်နေလို့အများရှုပ်ရှုပ်နေတယ် ပါလိမ့်မှာဆိုရင်တော့ဥသင်ပြရလို့လေမလားရုပ်ပေါင်းရုပ်ကိုအပံပံထပ်ထပ်ရှုရဲအဲ့ဒါကြာဝေဒနာလားလိမ့်မှာဝေဒနာကိုအပံပံထပ်ထပ်ရှုလျက်နေတယ်ပြီးစိတ်ဆိုတာလားလိမ့်မှာစိတ်ကိုအပံပံထပ်ထပ်ရှုလျက်နေတယ်နော်တဘောတရားတွေကိုအပံပံထပ်ထပ်ရှုလက်လေးလေအဲ့အရာကတဏှိပ္ပဏ၄ပါးကိုပြောတာပါပဲအခုဥစဉ်ဒါနဲ့ပဲပြလိုက်ပါမှာနော်အမှန်မှဟာယာမှဆိုတာက အရင်ကအရင်ကပါတာပြီးတာတမ္မပဒံ၄ပါးကိုပဲပြောတယ်ဝိရိယကိုပြောတယ်မဖြစ်သေးတဲ့အာဟုတုမဖြစ်ဖို့ဖြစ်ပြီတဲ့အာဟုတုတွေဆိုရင်တော့ပယ်ဖို့မဖြစ်သေးတဲ့ကုတုတွေကိုဖြစ်ဖို့ဖြစ်ပြီတဲ့အာဟုတုတွေဆိုတော့တို့ဖို့အဲ့ဒါတမ္မာဝါယမပဲအစာရင်ခြေစားရတယ်တမ္မာသတိဘာငယ်တော့အောင်းမိတယ်တမ္မာသတိတမ္မာသတိကဒီ3ပန္န၄ပါးကိုဆိုလိုတယ် အာမင် <problem> ah ္ဂဏတဲ့သတိပဲရုပ်ဘာဝထားတဲ့သတိဟာမင်္ဂဏတဲ့သတိပဲဝေဒနာဘဝထားတဲ့သတိဟာမင်္ဂဏတဲ့သတိစိတ်ဘဝထားတဲ့သတိဟာမင်္ဂဏတဲ့သတိဓမ္မတွေဘဝထားတဲ့သတိဟာမင်္ဂဏတဲ့သတိသမာသတိသမာသမားရီမင်္ဂလာသောတည်ကြည်ခြင်းအကျဉ်းရည်မှာတော့ဒီလိုမျိုးဇန်လေးပါးအထည်ပြပါလိမ့်မယ်။ဟောတကြအတူရဲ့အဥ္စါကိုကြည့်လိုက်ပါဦး။ အဆန်ရရတဲ့ပုံစံမျိုးရလာတာပါ။ဟောဗနဘာသန်ဒုတိယတရသုဒ္ဓရစံအဲ့လောက် ठी ကိုတို့ကကြီးကြပါဗျာ။များသောအားဖြင့်8စင်တီကိုရေးပါတာ။ဟမ်။ဒါတတိယဇံရတို့ပါရော။အဲ့တော့တို့ဒာဒုတိယနေဒီဒုတိယနေတွေ bari ရောတော့ဦးစင်ကမပြောတော့ပါဘူး။ဒါတွေကများသွားလိမ့်မယ်။ခင်ဗျာကြည့်မ အဲ့တော့အတမာရီကိုကျန်တဲ့မှာကျန်တဲ့နေရာမှာတော့ပြည့်စုံအောင်ပြရတာဖြစ်တဲ့အတွက်ကြောင့်တို့ဒီတိပြပါရတယ်။နော်စလို့ရဇံတို့ကအရုပကံပေါင်းပြတာပေါ့။ဒါကတော့ဇံရပြီဆိုရင်အပနာရောက်သွားပြီ။ဇံမရသေးဘူးဇံရဲ့အနိနာမှာဏိဝရဏတွေကိုခွာနိုင်တဲ့ဆိုရင်အဲ့ဒါဥပစာရလို့ခေါ်တယ်။အဲ့ဒါလည်းမရှိဘူးဇံဇံအနားတော်မှမရောက်ဘူး။တရားအထုတ်လို့ရယုံလို့ဆိုရင်တော့သူကခဏိကတမာတိလို့ခေါ်ပါမယ်။ခဏတော့လောက်ပဲ။ တီတီတည်းခဏတော့ပဲတီတီတည်းဆိုတော့ကဦးမင်းကခဏလေးတွေသတ်ပြီးယူပါပါဒီခဏမှလည်းတီတီနေဒီခဏမှလည်းတီတီတည်းဒီခဏမှလည်းတီတီတည်းဘယ်လိုပေါ့နော်အခုခဏတော့လည်းတီတာအခုခဏတော့လည်းတီတာအခုခဏတော့လည်းတီတာတီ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 စတဲ့တီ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 ဆိုရင်အဲ့ခဏိကသမารီကကြရင်သူလည်းအကောက်လာလိုက်အဲ့ခဏိကသမารီဒါဆိုရင်သမာရီပိုင်းဆင်ရရပြီဒါဆိုရင်အားလုံးကမက်ကင်ရှပါကိုဦးမင်းကသူ့ရဲ့ definition ကိုကြောက်ခဲ့ပြီးပါ အဲ့ကျပိုင်အရာကောက်တွေကိုပြောပြပါအဲ့အဲ့ဒီအားလုံးရှစ်ခုလုံးစုံသွားတဲ့အခိုက်အတန့်မှာအဲ့ဒီရှစ်ခုလုံးပေါင်းပြီးသွားပြီရှစ်ခုလုံးပါသွားရင်အဲ့ကောင်ကအမှတ်လုတ်သွားတယ်ခုနကပြောခဲ့တဲ့အစိပိုင်လေးရှစ်ခုပေါင်းသွားရင်သူ့ကိုအမှတ်လုတ်သွားတယ်အဲ့ဒီမှတ်ဟာဘာလို့လုတ်တယ်လဲခုနကပြောတဲ့ဟာမလုတ်တဲ့အဲ့ဒါပါတိပယ် site ဘွာ သမတ်ရဲ့အလုပ်ပဲမတ်ဟာဒုက္ခတသက်စာကိုသိတယ်သမုဒိယတသက်စာကိုပြတယ်နိရောဓနေမှာကိုဆိုက်တယ်သတိ၄ပါးည၄ခုနကအမဂတသက်စာကိုပွားပွားဝါရသိပဲဆိုက်ပွားအဲ့ဒါကမတ်ရဲ့ကိစ္စပဲအိမတ်ကအဲ့ဒါကိုလုပ်တယ်အဲ့တော့မတ်ရဲ့ကိစ္စအဲ့လေးခုရှိတယ်သောတာပရိမတ်ကလေးခုလုထတယ် အလုံးပေါင်းလိုက်ရောမက်ကိစား16ချက်နော်။ဗာပြီးလို့လဲမက်က4ပါရှိလို့တဘာမှ၄ချက်တောတာမှဖြစ်သွားပြီဆိုရင်၄ချက်ပြီးသွားတယ်။တက္ကရာကန်၄ချက်အနာကန်၄ချက်ရဟန္တာ၄ချက်မက်ကိစားအလုံးပေါင်းလိုက်တော့16ချက်အဲကတန်ကရန်ဒီယပါဠိတော်မှာလား ကတံပြရပြီပြီတဲ့ကရန်ဒီယာမကိစ္စ16ချောက်ချက်ကိုပြပြီပါပြီ။အဲဒါညန္တာဖြစ်သွားပြီလို့ပြောတာ။မကိစ္စ16ချောက်ချက်ဆိုတော့ဘာတွေလဲ?ဒါတွေပဲ။တိရမကိစ္စ၊ပရမကိစ္စ၊ဆိုင်မကိစ္စ၊ပွားမကိစ္စတွေပြပြီ။အဲဒါမက်က4ပါရှိတဲ့အတွက်ကြောင့်မို့16ချောက်ချက်ဖြစ်ပါတယ်နော်။မက်ကဒီမှာ4ပါမို့လို့16ချောက်ချက်ပေါ့။မက်က4ပါမို့လို့16ချောက်ချက်။အမှတ်တစ်ဘာမှာ၄ချက်၄ချက်ရှိတယ်။အဲတော့ညန္တာအဆင့်ကိုရောက်သွားပြီဆိုရင်ကိစ္စတွေပြပြီ။ ဝုတိတံပြမစရိယံနဲ့မြတ်တဲ့အကျင့်ကိုအကျင့်ပြပါပြီဒါဒါပြောတာအခုဘုမြတ်တဲ့အကျင့်ဆိုတာကမကပြမစရိယအကျင့်ဆိုတော့ဒီခုနမကင်အကျင့်ပဲမကင်ရှိပါဘူးမကင်ရှိပါအကျင့်ကိုအကျင့်ပြီးပြီခီနာဇာတိဝုတိတံပြမစရိယဇာတိကုန်ပြီတဲ့ဝုတိတံပြမစရိယဒီမကင်ရှိပါအကျင့်ကိုအကျင့်ပြီးပါပြီတဲ့ကတန်ကတန်ကြီးရောက်ရမှာရှိတော့ဘူးညလောက်အောင်ဆ၁၆ချက်လောက်လှုပ်ပြီးပြီဒါတော့ပြောတာပါเนาะအိုကေသောတာပန်ဆိုရင်အဲ့လိုပြောလို့မရဘူးသူကြံနေသေးတယ်လှုပ်အောင်ဟာတွေကလေးချက်ပဲရှိသေးတယ်ဆိုတော့နောက်ထပ်အချက်၄ទៀតနောက်ထပ် ဘဘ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  သမားရီမကင်3ကနေပြီးတော့မှာအသတင်ပြီးတော့မှာအားထုတ်ရတယ်။တကယ်အားထုတ်ရခကြရတယ်။ဟောကြောသတိပ္ပံမှာမကင်3ပါဝင်တယ်။အဲဥဒေကမှာရေးထားပါလား။ပရစ်ပေးနားလိုက်ထားတာလည်းမသိ။အဲမှာ သတိထားနေတယ်၊ရုပ်ပေါ်မှာထားတယ်၊ဝေဒနာပေါ်မှာထားတယ်၊စိတ်ပေါ်မှာထားတယ်။နော်ပေါ်ရဓမ္မရုပ်နယ်လေးပေါ်မှာထားနေတယ်။အဲဒါဆိုရင်သတိပဋ္ဌာန်အစဖြစ်နေပါပြီ။သတိပဋ္ဌာန်ဖြစ်နေရင်ရုပ်တွေတွေ့တယ်၊အနံတွေတွေ့တယ်။ဘာကင်၃ပါးပါတာ။ဘောင်းမြင်လဲအဖြစ်ကိုမြင်တယ်၊အခုစလို့ဖြစ်ပြတဲ့နေပြောရင်အဖြစ်မြင်တယ်။ဘသူဖြစ်လာလဲဆိုရုပ်စုံရုပ်လေးဖြစ်လာတယ်၊ဝေဒနာရှိရင်ဝေဒနာလေးဖြစ်လာတယ်၊စိတ်ကုရှိရင်စိတ်လေးလုံးပေါ်လာတယ်။ဟာအဖြစ်ကိုတွေ့ အဖြစ်ကိုတွေ့ရဆိုရင်မကင်ဗဏ္ဍပါပါလေ၃ပါပါ။အဲ့ဒီမကင်၃ပါပါလေလို့မင်း။တမာရီမကင်၃ပါပဲ။เดี๋ยวတကယ်ကျင့်ရေးတရားစကြည့်ရအောင်ထပ်ပါ။၈ရက်ကကြောခဲ့ရတာ။တမာရီမကင်၃ပါပုံစံပြလုပ်တယ်။တတိထားနေတယ်။ဘုံမတော်တိုင်းဒီဝင်တိုင်းဒီတတိထားတယ်။တိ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 တတိထားတယ်။တတိကဒီအယုံအသက်ဝင်အောင်လုပ်တယ်။ ဝိရိယကြိုးစားအားထုတ်မှုတွေကပင့်ပေးတယ်ဝိရိယကပင့်ပေးရတယ်နော်အောက်ကပင့်ပေးတာဝိရိယဒီမှာထိမ့်ပေးနေတာတတိတတိကမလျောင်းထိမ့်ပေးတယ်ဝိရိယပင့်ပေးအဲခါကြတော့ဒီအာယုံပေါ်မှာစိတ်ကရကြပြတော့မှာတည်တည်နိုင်တယ်အဲအရာဟာတမာရီနော်တမာရီကပန်းခူးတယ်ပန်းခူးတယ်ဆိုတာဒီမှာပန်းဆိုတာအာယုံမှာပန်းဆိုတာအာယုံခုရှုမဲ့အာယုံအဲဥမာရားတယ်ဆိုတော့ဂျားတာကိုသိုက်ပြီးကြည့်တယ်အဲမှာတည်သွားတယ် ကြောင်ာကျင်သားလေးတွေကိုကြည့်နေမဲ့ဆိုရင်ကျင်သားလေးကဘလိုပုံစံလေးဆိုအဲဒီကျင်သားလေးကိုသူဆိုင်ပြီးတော့မှအဆိုင်ပြီးတော့မှရှုတယ်ဆိုကြတော့တမာရိကအိမ်မတက်ဝင်ပါဘူးအဲဒါတမာရိကအဲ့ဒီကိုတက်ဝင်မတိနိုင်ဘူးတမာရိကတက်ဝင်တိနိုင်လို့ဘာလို့ထုတ်ရလဲသတိကမမလစ်မလစ်တဲ့သတိပင်းတာပေါ့မင်းတော်ဘကြီးနေဒါဘကြီးနေဒါဘကြီးနေလို့သတိကလုလာဝုရိယကလည်းမပြင်းသွားရအောင်မအိမ်ငိုက်သွားအောင်အဲ့တဲ့ဘောမျိုးဟိုရှောက်ပြီးတော့ဝင်ဖြစ်သွားဝုရိယကလည်းပြင်းတွန်းနေရတယ်ဝုရိယပင့်ပင်းနေရထောက်ပန့်ပင်းနေရ ဒီတိတံပြုတ်တရားတွေကိုသူကဥပထမ္မနာထောက်ပံ့ပေးခြင်းလက္ခဏာရှိတယ်။တတိယအပိလမ္မနာကိစ္စအာယုံကိုမျောပြီးတော့မပါသွားအောင်မလွတ်သွားအောင်သူလုပ်ပေးရင်ဒီဟာလေးကိုမေ့ကြည်ရမှာဒါပဲမေ့ဒီဟာလေးကိုကြည်ရမှာပဲသူတတိယလုံနေတယ်။ဝိရိယကြာတော့အထင်းမြောက်ပေးနေတယ်။ပက္ကကိစ္စဥပထမ္မနာကိစ္စပက္ကထောက်ပံ့ပေးနေတယ်။အဲ့ခါကျမှာတမာရီလေယာအာယုံကိုဒီခါရဲ့သက်ဝင်ပြီးတော့မှာအယူနိုင်တယ်။ဒါဆိုသူတရားတစ်ခုတွေ့တယ်။ ညာတာပရိညာဖြစ်သွားပြီဒါကဝညာတာပရိညာလို့ခေါ်တယ်တိပြီတိရမယ်တရားကိုတိပြီဒါကိုပြောတာပဲသူသူမှာရှုစီရအာယုန်တခုရပြီဒါလေးပဲရင်းညွတ်နာမထားတယ်ဒီလိုလေးပဲအကျင့်အလေးကိုကြည့်တယ်ဒီလိုလေးပဲရာတာလေးကဒီလိုလေးပဲတွေ့ပါအဲ့တော့ဘာဖြစ်လို့တွေ့လဲဆိုသတိဝိရိယတမာရိစီတို့စပါပြီးတော့မှတွေ့တယ်အဲ့တော့အပြက်ကိုရှုဖို့အတွက်နောက်ထပ်မက်ခင်ထဲရမယ်ပြည့်ပြည့်မြင်ရင်တော့မက်ခင်၅ပါးပါဝိပဿနာမက်က မကြီးငါးပါးကိုဆိုးလိုရအောင်အဲ့တော့အပြက်ကိုစွန်းတာတော့ကတတိပဒံဆိုတော့အဖြစ်တွေကိုတွေ့ပြီးသို့တော့အပြက်မမြင်သေးဘူးအပြက်မမြင်သေးဘူးဆိုတဲ့အခါကျတော့သမတင်ကပါအမှန်ကန်စွာကြံစည်ခြင်းအာယုံဘော်ကိုလှမ်းတင်မိတယ်။တင်ကပ်ပါဆိုတာကတွေးတယ်ဝီတက်ကိုဆိုလိုတယ်ဝီတက်ဆိုတာကအာယုံဘော်ကိုတင်ပေးတဲ့တရားသူကဘာနဲ့တူတူလဲဆိုရင်ရွှေပရင်တွေရဲ့လက်နဲ့တူတယ်အဲ့ဒါကလည်းစွန်းတာက ပြေးလာတဲ့ဥမာမှာပါတဲ့တုတ်တံနဲ့မှာပဲပါပါတယ်သူလာဝေဒနာလားတုတ်တံတွေရပါပဲပြင်းတဲ့ရက်လက်ဆိုတာကဥမာရွှေပစ္စည်းလေးရွှေတယ်လေးကိုမျက်လုံးကတော့မြင်တယ်မြင်တာကမျက်လုံးကမြင်တယ်ဒါပေမဲ့ဒီမျက်လုံးကသူတက်တဲ့ဟိုကသူအမြင်တော့ဟိုဘက်နောက်ကဟာဘလိုဖြစ်လဲဆိုလက်ကလှဲ့ပေးရလက်ကသလိုလှဲ့ပေးရပစ္စည်းလေးတစ်ခုကိုဥမာအာခွက်ကလေးကိုခြင်တယ်ဆိုဟိုဘက်လှဲ့ပေးရမယ်နော်ဟောပါပါဘောမင်ဆိုလို့ဆိုရင်ဒီမှာကိုကဒီလိုပဲတွေ့တယ်ဆိုရင်အနာကဘလိုလဲသိရင်လှဲ့လိုက်လှဲ့လိုက်မှတာတယ်လို့မျက်လုံးကဒီမှာလို့ အလက်ကဟိုဘက်လှဲ့ပြီးဒီဘက်လှဲ့ပြီးလှဲ့ပြီးတယ်အဲ့လိုပဲမှန်ကန်စွာကြံစီခြင်းလေးဆိုတာလေးကသူကကြံစီပေးရတယ်ဒါလေးကဖြစ်ပြတာဒါလေးပဲပြတ်တယ်ဟောဟုတ်တယ်အဲ့လိုဟာလေးကအာယုံလှမ်းပြီးတော့မှတင်ပေးတယ်တသက်ကြီးလုပြီးတော့တွေးတာကိုတွေးတာတော့မဟုတ်ဘူးပေါ့နော်သူကအာယုံလှမ်းတင်လိုက်တဲ့ဥစားအာယုံလှမ်းတင်လိုက်တဲ့ဟာလေးကကြံစီပေးကြံစီမှုလေးကကြံစီပေးလိုက်တယ်ဟိုဘက်ဒီဘက်ပြပီးတယ်ပြပေးလိုက်တဲ့ခါကျတော့ပရင်းတဲ့ရဲ့မြေလုံးနဲ့ကြည့်တယ်မြင်သွားပြီအပြတ်ကိုမြင်တယ် အဲ death, gente, ့တ kind of ေ tem gente, tem gente. Tem gente, ာ então, ့ဖြစ်ပြမြင်မြင်မကင်ငါပါပါ။မိုးကုတ်စရတော်ကတော့ဥမာပေးတယ်။သမထေကပါမျက်မှန်နဲ့တွေ့တယ်လေ။မျက်လုံးပွတဲ့ဘက်ကမျက်မှန်တပ်ရတာလေ။မျက်မှန်ရဲ့အကူအညီနဲ့မှမျက်စိရမြင်တယ်။မြင်တာကတော့သမာဓိတိယအမြင်တယ်။သမာဓိတိယအမြင်တယ်။သမထေကပါပြပါရတယ်။အဲ့ဒါပဲဟုတ်တယ်ဒါပြပါရတယ်။သမထေသမထေကပါနဲ့သမာဓိတိပြေဆုံးတာပဲ။ပြေဆုံးတာပြီဆိုရင်မကင်ကဘဏပားဖြစ်သွားတယ်လို့ငါပါဖြစ်တယ် ဘာရီမက်ကင်ပညာမက်ကင်အဲတော့မက်ကင်9ပါအဲ့မက်ကင်9ပါစုံမဖြစ်ပြည့်မြင်ပါတယ်သူအလိုတက်လာပါဘူးအဲ့တော့ဖြစ်ပြည့်မြင်နေပြီမက်ကင်9ပါအပြက်လေးတစ်ချက်မြင်တယ်မက်ကင်9ပါခက်စစ်စစ်လေးမြင်တယ်ဖြော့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 လေးတွေလည်းမြင်တယ်မက်ကင်9ပါပဲမုံးလာပြီဆိုရင်လည်းမက်ကင်9ပါပဲသူတို့ညင်လာတာပါ သူကသတိပဋ္ဌာန်ပါဝနာလို့ခေါ်ပါတာသတိပဋ္ဌာန်ပါဝနာအဲ့တော့မက်ခင်ငါးပါးပါပဲအဲဒါဆုံးသွားမှဆုံးတဲ့၄လိုက်ရမယ်ဉာဏ်ဉာဏ်ပြည့်ပြည့်မြင်အပြည့်ပြည့်မအောင်ပြည့်ပြည့်ဆိုဒါဗုဒ္ဓဉာဏ်အိဗိန္ဒဉာဏ်မက်ဉာဏ်ပေါ့နော်အဲ့ကကြာတော့ဆုံးတဲ့၄လိုက်မယ်ဆိုရင်ဆုံးပြီတာကူမလို့ခြင်းတော့ဘူးဒီပုံပမာညိနေတဲ့တနာဆုံးပြီမက်ခင်ရှင်းပါပြီညတော့ဒီလားမက်ခင်၃ပါးလက်ပြန်ပေါအောင်ပဲအဲ့တော့အာယုန်ကတယ်မှာချုပ်ဆုံးမှုဉာဏ်တက်ဝင်ဆိုရင် အញ្ញသင်ရတယ်မှာပြပြဆုံးတော့တွေ့။အဲ့ဒါဆိုရင်တော့သတိပ္ပံတက်မှာဆိုတော့သတိပ္ပံအကျင်လန်းဆုံးလို့ခေါ်။အဲအဲ့ဒါမှမကင်7ပါပြပါ။အဲ့တော့မကင်က၅ပါရှိမယ်7ပါရှိ။အဲ့၅ပါကိုပုပ္ပဘာကမတ်လို့ခေါ်တယ်။ကာရကမတ်လို့လည်းခေါ်တယ်။ပူရိစာရိကမတ်လို့လည်းခေါ်တယ်။ရှေး၌ဖြစ်တော်မတ်ရှေးပြိမတ်၅ပါောက်ခေါ်တာ။တို့ချူကြတော့တို့ချူယောဂီတွေကဒီစာပေရလာတယ်မျိုးမဟုတ်ဘူး။စာပေရလာတယ်မျိုးမဟုတ်တဲ့ခါကျတော့တို့ရောဘလို့သိနေတယ်လေဆိုရင်ရှေးပြိမတ်ဆိုတာ မဆင်းမရခင်မှာထူထူကြဲကြဲတို့ခုပေါ်လာတာလိုတို့ကယူစားပါတယ်အဲ့တော့တရားထုတ်တဲ့ပုဂ္ဂိုလ်တွေကထူထူကြဲကြဲတွေကတကယ်ကြရင်တခုမဟုတ်ဘဲဖြစ်တတ်ပါပဲကိုအားထုတ်နေရင်ကောင်းနေတဲ့အချိန်ပေါ်မှာမူတည်ပြီးတော့မမ့်မကြလေးဘူးပေါ့နော်မမ့်မကြခင်ပါအရှိပိုင်းမှာဖြစ်တဲ့အားလုံးကမကင်ငါးပါလွဲရှိပါအောင်မအခုစင်ကတော့မတူလေတဲ့ရှိရကနေနဲ့ပြောခဲ့အဲ့တော့အဲ့ဒါတွေကတော့ထူထူကြဲကြဲတွေကဖြစ်တတ်တာကြီးပါပဲနော်ဒါမှမဟုတ်တခြားကြတယ်အဲ့လိုထူထူကြဲကြဲတို့မှပုဗ္ဗဘာကမလို့ယူဆနေကြတယ်တကယ်ရောအမကင်ငါးပါပုဗ္ဗဘာကမပါပဲ ရှိပြည့်မှတ်မှာမခင်ငါပါကာရကမှတ်အလုသမတ်မှတ်မှာမခင်ငါပါဝိပဒနာမှတ်ဟာမခင်ငါပါရှိကဖြစ်ပြက်နောက်ကားမရဆိုတာမခင်ငါပါပါဘုကုစီရတော့ဟောရရှိကဖြစ်ပြက်နောက်ကားမရဆိုတာမခင်ငါပါပါအဲငါပါမှတ်ပါအဲကနေရှိပါပြည့်ရင်တိသစာဆိုင်ပါတယ်ဒါတိသစာဆိုင်တာပါပဲဒုက္ခတိသစာကဖြစ်ပြက်ကဒုက္ခတိသစာပဲအဲ့ဒါကိုကအစိုးရကြီးကတိလာပါပြီအဲ့တော့ နောက်ဆုံးဖြစ်ဖြစ်ကိုမလို့ညင်မှုမုံးလာတဲ့စွန့်လိုက်တဲ့စွန့်ရင်ဒီမှာညှိနေတဲ့တဏ္ဍာသိပါပါပြီအဲ့တော့ပိဋိဝေဒညံမှာကိစ္စအားဖြင့်ညုကတစ္ဆာသုံးတရာတစ္ဆာမကတစ္ဆာကိုသိတယ်အာယုံပြုတာကတော့နေဖန်ဘုကအာယုံပြုပါတယ်စိတ်တစိုက်ဟာအာယုံတစ်ခုကိုပဲပြုလို့ရတယ်အဲ့ခါကျတော့မညံဟာသုံးနာတော်ကမတ္တမဒိဋ္ဌိဟာလေးခုသိတယ်အဲ့ဆိုပြီးတော့မှာဖြစ်တယ်နော်ဒီမှာလေးခုတစ္ဆာလေးပါးကိုသိတယ်အဲ့တော့ လေကုတိတယ်ဆိုတဲ့အတိပ္ပယ်ထာအာမတ်ကလေးကုတောင်တည်နေတာပဲမဟုတ်ဘူးဥမာဥမာရေပြေးတာတော်အများကြီးပါပဲเนาะဥမာမိထွန်လိုက်တယ်မိထွန်လိုက်တဲ့သာနဲ့အလင်းရောက်တယ်အမှောင်ပြောက်တယ်အဲဒီကိစ္စ၄ကလုံးပြီးသွားတာပါသူလည်းအဲ့လိုပဲမတ်ပေါ်လာတဲ့နည်းတစ်ကြိုင်နဲ့ထဲဒီမှာနှိပ်မှန်ကိုအာယုံပြလိုက်တယ်နှိပ်မှန်ကိုအာယုံပြလိုက်တဲ့နည်းတစ်ကြိုင်နဲ့ထဲဒီကဒုက္ခကိုပိုင်းခြားသိခြင်းကိစ္စနဲ့ပြီးပြီသမုဒိယပဲခြင်းနဲ့ပြီးပြီမတ်ကကိုပွားတဲ့ကိစ္စပြီးသွားပြီကိစ္စအားဖြင့်သူကပြီးသွားတယ် အာယုန်ပြတာကတော့နှိမ့်မှန်ဘုပဲအာယုန်ပြပါတယ်။ဒါကြောင့်မလို့မဉညာဆိုတာခွင့်ဆိုဖို့အတွက်ဒုက္ခကိုပိုင်းခြားသိပြီးတော့မှနှိမ့်မှန်မြင်တယ်။ဒုက္ခကိုပိုင်းခြားတယ်ပရိညာဘိတမယေတိပရိညာဘိပိုင်းခြားသိတယ်။အဲဒါတွေကအကုန်လုံးကဒီစကလုံးတွေကဒီကနေဆင်းသက်လာတဲ့ဟာတွေပါပဲ။အော်တိတယ်ကိစ္စခိုဘက်ကနေတိပြီးသွားပြီးဆုံးပြီးသွားဆိုတော့မှတိပြီးပြီဆိုကတည်းကပဲလို့ပြီးသွားပြီ။ ဆိုင်ရာပြီးပြီပွားပြီးပြီကတ္တာဆိုတာပြီးပြီလို့သိရပြန်ရအဲ့ဒါက Facebook ခဏညအဲ့တော့ဒီပုံစံလေးကိုတနေ့အနေနေယူပြီးမှပြပါအောင်အဲ့တော့ဒါကိုဦးစင်းကဝီတုတ်ဒီမတ်ထဲယူပြလိုက်ပါမယ် အဲ့တော့ဥမာလေးတွေပြထားတာရှိသေးတယ်။လူတော်မညာကောတရပုညာအတိအထာယုန်နိုင်ဖြစ်ပေါ်အခြင်းအပြသောဥမာဒီတစားတဲ့ဖြစ်ကြတဲ့ဟာတွေပဲစိတ်ကလေးရ။ဂျီမြောင်းကိုခုံကြိုရီတစ်ဖက်ကန်းနိုင်တည်ခြင်းကအလိုရှိသောကြောင့်သူလင်းသောဟော်မီပြေးလာပြီးဂျီမြောင်း၌ဒီမှာရှိတဲ့သွင်ပဉ္စဝကိုကိုင်း၌ဖွက်ကြည့်တွဲလိုက်ကြတော့ကျိုးဖြစ်စီတုပ်ချောင်းဖြစ်စီဆွဲကင်ပြီးတော့ခုံလွားတယ်ဟိုဘက်ကန်းကိုညွတ်ကိုင်းဆိုင်တဲ့ကိုရှိသည်ဖြစ်ရတဲ့တစ်ဖက်ကန်းအထက်ဖို့ ကြောက်ရတဲ့သွဲကြိုင်ထားတဲ့ကျိုးထုတ်ကိုလွှတ်ချလိုက်တယ်တော့လှုပ်လျက်တစ်ဖက်ကမ်းကိုကြရတယ်ပြပြးဒီ დან သွားလိုက်တဲ့ကဲသူတဲ့အဲ့ဒီဥမာအတိုင်းပဲတဲ့ယောဂီပုဂ္ဂိုလ်ကဘဝသုံးပါဂျော်နီလေးပါဂတိငါပါဝိညာဏထိတိခဏပါတတဝါတာကိုပါတွေ့ဒီဖက်ကမ်းတွေ့တစ်ဖက်ကမ်းဟိုဖက်ကမ်းပါနော်တစ်ဖက်ကမ်းပြနေနိဗ္ဗာန်နိုင်တည်ခြင်းကအလိုရှိစီဖြစ်ရွတဲ့ပြပြးရှုလာတဲ့ဥရိယဝိညာဉ်အဆရှိသောလှင်သောအဟုန်ပြေးပြသွားပြေးလင်းတဲ့အញ្ញယ်တွေတက်လာတာလို့ဆိုစို့ အရបောအရိဒောတိပိအကိုင်းလိုက်ဖွဲ့ချီဈိတွေ့လဲချတာတကယ်တော့ယုတ်တိဟူသောဂျိုးကဖြစ်စေဝေဒနာသာသောခန္ဓာတပါးပါထူရှောင်းဖြစ်စေတဲ့အနိစ္စဟူတွေ့၎င်းဒုက္ခဟူတွေ့၎င်းအနတ္တဟူတွေ့၎င်းအနုလအနုလမနိုင်အာဇာမဖြစ်ဆက်ကန်ပြီလေတဲ့သူဆက်ကန်တဲ့အာယုံကမလွတ်မှုကြီးအဲ့ဒီခုနကလက္ခဏာကြီးအားကောင်းလာတော့ကိုဆိုလိုတယ်ကျဆုပ်ပြီးတော့မှအနုလုံစိုက်ပြီးခုံလာပြီးတော့ဒုတိယအနုလုံစိုက်တဲ့ဖွဲကန်းကို ညကဆိုင်တော့ကိုရှိတကယ်တို့တောက်တာကတော့နေဗန်သုံးညကဆိုင်တော့စိတ်ရှိပြီတတရားအနုလုံသိပြီတပကိုင်းထားခုံလိုက်ကျတော့ကြတော့ကဲ့တို့နေဗန်၌ဤသည်ဖြစ်တတရားအနုလုံသိချုပ်ခြင်းမှာသင်္ခါရအာယုံကိုဆောက်လိုက်တယ်အဲ့ဒါကဒုက္ခချုပ်တယ်အဲ့ဒါနေဗန်၌ဂေါတရပုသိစေဖြစ်ကြသွားတယ်ဒုက္ခချုပ်ရုံသာတိပြမှာဒါကလည်းအယံမြန်တဲ့အနေထားလေးကိုပြပြချင်းသူကြီးထားတာပါ တက်တဲ့ဖြစ်တဲမှာခုနှစ်ကြိမ်ဖြစ်သွားတဲ့အနေအထားမှာပါတဲ့တတိလေးဖြစ်ဖြစ်လေးအသေးစိတ်လိုက်ကြည့်ရတာပါ။ဒါကြတော့အာသိဝနာပစ္စည်းမရှိတဲ့ကြောင့်မို့တော်လှုပ်တော်ရောက်တဲ့သူကောင်းစာတည်တံ့ခြင်းကမဖြစ်သေးဘူးတဲ့ဂေါတရပုက။ဂေါတရပုကနောက်နိုင်မဉဏ်ကြတော့မိဘကိုကောင်းကောင်းမိမိရဲ့အာယုယူသားပြီးတည်တံ့ပါပြီ။အနုလောမကြောင့်ဂေါတရပုကဉာဏ်ဘာတွေအနုလောမညာသည်တိသ္ဆာကိုဖုံးနှံထားသောကိလေသာအမိုက်တိုက်ကိုပယ်ခြင်းကစနိုင်တယ်။ ဒါပေမဲ့နိဗ္ဗာန်ကိုတော့အာရုံမပြူနိုင်ဘူးတဲ့။သူကသင်္ခါရအုပ်ပဲအာရုံပြုသေးတယ်။ဂေါတရာဘုရားကတော့နိဗ္ဗာန်ကိုအာရုံပြုခြင်းကဆွမ်းနိုင်တယ်။တိစ္ဆာတွေကိုဖုံးလွှမ်းလာတဲ့ကိလေသာအမိုက်တိုက်ကိုဖယ်ခြင်းကတော့သူကမဆွမ်းနိုင်ဘူးတဲ့။ဥမာရည်နဲ့ပြရတာမျက်စိဒါတွေနဲ့ခက်တွေကိုသိမဲ့ဆိုပြီးတော့ထွက်ပြီးတော့မှကြည့်တယ်။ကောင်းငယ်မော့တယ်၊ခြေတွေဖုံးနေတယ်။အဲလိုလားမတင်ရှားပဲဖြစ်တယ်။လိတိုက်တယ်။ခြေနိုင်တွေလွန့်သွားတယ်။ တဘာသောလေးသမထုမပအလက်သာတင်တိုင်းကိုနှုတ်ပြစီတယ်။ဒါခတဘာသောနောက်ထပ်လေနောက်ထပ်လေတော့ထတ်တိုင်းတယ်။တင်ပွေတဲ့တင်လေးကင်းစင်တင်လေးလွင်ထသွားတယ်တင်လေးကင်းစင်သွားတယ်။အဲခါကျတော့လာကိုမြင်တယ်နှက်ခတ်ရှင်တော်ကိုတွေ့တယ်။အဲဒီဥပမာတိုင်းပဲတဲ့။တစ္ဆာကိုဖုံးလွှမ်းထားတဲ့အကြမ်းသားတွေအလက်သာတွေနော်တင်ပွေတဲ့ကိလေသာတွေကိုကိလေသာအမောက်တင်နေတဲ့တူမှာပေါ့။အဲဒီလိအမိုက်မောက်တဲ့တုံးဘာသောလေးတွေက အนุလုံစိမ့်ပါရတော့အစိမ့်ပထမ၈3စိမ့်နဲ့ယသိမြင်တဲ့ယောက်ျားဟာဂေါတဘုရားလကဲသူနှိပ်ပါမပိုင်ရီတဲ့တခုတူသောလေဒီအစင်တိုင်းတခုတူတဲ့တင်တိုင်းကိုဖြစ္စည်းတဲ့ကဲသူတဲ့တဘာတစ်ဘာသောအนุလုံစိမ့်ကသစ္စာကိုဖုံးလတတ်သောကိလေသာအမှောင်မိုက်တွေကိုဖြစ္စည်းသွားတဲ့တင်တိုင်းကင်းသွားတဲ့ကောင်းကင်တိုင်းလားကိုယောက်ျားမြင်တဲ့ကဲသူကခုနဖုံးလနာကိလေသာကင်းသွားတဲ့အခါကျတော့နှိပ်ပါကိုဂေါတဘုညာနဲ့မြင်နေရတယ် အဲ့ကောနာရောင်မှာဖြစ်တဲ့ဟာလေးတွေကိုဥပမာလေးနဲ့ရေးထားတာပါ။များလွန်ကြည်တော့ဥစဉ်ဖတ်မပြတော့ပါဘူး။ဒါကမာဒီချာတော့ရေးထားတဲ့ခွေတို့ဒီ map မြန်မာပြန်ပါနော်။ဒီမှာပြစ်ဆော့ခဏဖြစ်ပုံပါပုံဒီမှာပုံပါပါလာ။ပြီယာ em body bag ရတရားတွေပြေ송သားပြီတဲ့နော်။မကြရင် body bag 38ဘားလုံပြေ송ပါလာ။ဒါကလည်းပြေ송တယ်လို့သာမှတ်ထားလိုက်ပါ။ဒါဥစဉ်ထားပြီးမကြည့်ပြတော့ပါဘူး။ ဒီကကြတော့တမာဒိဋ္ထိတွေပါတွေကနေထားလိုက်တမာဒိဋ္ထိဆိုတာမိစ္ဆာဒိဋ္ထိကနေထားတယ်မိစ္ဆာဒိဋ္ထိတွေကိုဖယ်ရှားလိုက်ပြီမိစ္ဆာဒိဋ္ထိသူ့အစင်လိုက်နေတဲ့ကိလေသာတွေသူ့ကြောင့်ဖြစ်မဲ့ခန္ဓာတွေအဲကနေလွတ်သွားပြီအရာတွေထားတယ်လုံးသောသင်္ခါရနယ်ပယ်မှာထားတယ်ဒါကြောင့်နှစ်ပါးစုံထားခြင်းအမှန်ညာ အယောရှေရှုတင်ပေးတဲ့သဘောကြောင့်တမတင်ကပါလောက်ခေါ်ရအဲဒီတမတင်ကပါမိဆာတင်ကပါနေထားဆိုတော့ကတန်မာနဲ့လာတဲ့မကင်ချပါဟာမိဆာနဲ့လာတဲ့မိဆာမကင်နေဆိုတာရှိအဲဒီမိဆာမကင်နေကနေထားမြောက်တယ်ပြေတက်လိုက်တာပေါ့နော်အဲ့တော့ဒီမှာနောက်ဆုံးသမာသမားရီဆိုရင်မိဆာသမာရီကနေထားအဲဒီမိဆာသမာရီကိုအစင်လိုက်တဲ့တခြားကြီလေတာတွေကိုခံတာတွေအကုန်ရနေထားတယ်လို့သားပါလိမ့်မယ် အဲ့တော့နောက်တစ်စင်းနောက်တစ်စင်းနောက်ဒုတိယမြတ်ဆိုဒုတိယမြတ်ဒုတိယမြတ်ဆိုဒုတိယမြတ်ကိုလောက်ပါလေ။အဲ့ဒါဆိုရင်ဒါကထတာ၄း၄နဲ့ပြောတဲ့ကိစ္စ၄း၄ကအကျဉ်းတုံးသိချင်းရင်အဲ့ဒီဝိသုဒ္ဓိမြတ်တို့အဲ့ဒါ၄းကိုရှူလိုက်ပါ။ဦးစင်းရာဒါ၄းကိုပြန်ပြီးတော့มาလုံးပါတော့မယ်၊ပြန်ချုံပါတော့မယ်။ဒါကဘောဒီပရိယာသင်္ခါဟကိုအဘိဓမ္မာမှာသင်တဲ့ပုံစံ။မယ်အစိမ့်ပိုင်းအရောက်အောင်ရတော့ ဒါတွေကောက်ပြရမယ်တရားကိုကောက်တာဒါတွေကတော့အပိဓိမတ္တမအစဉ်ပြေပါဆိုတော့ဦးဇင်းကမပြောတော့ဘူးဒါဆိုရင်ဒါကကုံပါပြီဘောရီဒရာမဉ္ညာုံပြောတယ်မဉ္ညာရဲ့အုပ်စုဝင်တွေကိုဘောရီပက္ခယာလို့ခေါ်တယ်အဲ့ဒါပါ၄လည်းသတိပဋ္ဌာန်က၄ပါးပြရိယာတရုံးနဲ့ပါပဲတရား၄ခုကောက်လို့၄ခုကောက်တယ်သမ္မပ္ပဒန်၄ပါးဝိရိယကိုဆိုလိုတဲ့ တူရကိစ္စတွေကြွားွားတဲ့တောကြောင့်ဝရီးယားကတဘာတဲ့ဖြစ်တော့လေဒီမှာအထုတ်တဲ့ကိစ္စလေးတွေကြွားွားလို့လေးမျိုးခွဲထားတယ်80% 80ဆိုတာကဇမ္မတ်ဖို့ရရှိတာကိုဆိုလိုတဲ့ပါရဆိုတာကအခြေခံဇမ္မတ်ဖို့ရရှိပဲရရှိဖို့အတွက်အတိကအခြေခံလေးတွေစန္ဒဝရီးယဆိပ်ဝင်တာဆိုတာက80%လို့ခေါ်ပါတယ်အိန္ဒိယဆိုတာအစိုးရတာကိုဆိုလိုတဲ့အိန္ဒိယ၅ပါးရှိပါတယ်30%တရားတွေကြောင်း မလှရှားနိုင်တော့ဘူးမြဲခိုင်နေမတုံမလှုပ်အကံပနတ်ထိန်တာမတုံမလှုပ်ဘူးအဲ့ဒါပါလေဘူဘူငါးပါးရှိတယ်ဘုဇင် body အပေါင်းအင်ကတစ္ဆာလေးပါးကိုတိရတဲ့တရားအပေါင်းရဲ့အစိမ့်ပိုင်းလေးတွေဖြစ်တဲ့အတွက်ကြောင့်ဘုဇင်လို့ခေါ်တယ်ဘုဇင်တရားတွေဖြစ်ထွန်းနေပြီဆိုရင်သူကတစ္ဆာတိတော့မကြအောင်ပါတော့เนาะအဲခုနကတတိဆိုဓမ္မဝိဇ္ဇာတို့အမှုနေတန်းတန်းနဲ့ခါရပစ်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 ဆင်ကျင်တဲ့ဟာလေးတွေပေါ်နေမဲ့ အဲ့တော့ဒီဥသာတွေကိုပြန်ပြတော့သတိထားမိတယ်ဆိုရင်ဒီဓမ္မာနုပသနာပြန်ဖြစ်ပါတယ်။အဲ့ဘောစင်ရှုကမှာဓမ္မာနုပသနာကိုယ်စဉ်ကဒါကိုကျွန်တော်ကပြောထားတယ်ဆိုတော့ဒီချာနဲ့ပြောတာပူတယ်။အဲ့ဓမ္မာနုပသနာအဲ့ဓမ္မာနုပသနာမှာဘုဇင်တရားတွေကို ကိုယ့်တန်တယ်မှာအဦးဇင်းကိုစိတ်တ္တဥပဒနာနေဓမ္မဥပဒနာဖြစ်လာ bonding နေနေပြောပေးပါတဲ့ယောဂီတယောက်က message ပို့တာအချိန်ကတော့မရှိဘူးအလွယ်ပဲပြောလိုက်တာ။ရှုတယ်အစိတ်ကိုရှုတယ်အသိစိတ်ကိုတော့ရှုနာအသိစိတ်ကိုရှုနေရင်လည်းအစိတ်ထဲမှာဒီဘောဇဉ်တရားလေးတွေဖြစ်လာတာကိုတွေ့တယ်။သတိတွေတွေ့ဖြစ်ထွန်းလာတာကိုတွေ့တယ်။ပညာလေးတွေဓမ္မဝိဇ္ဇာတရားလေးတွေကိုစဉ်းစားဆင်ခြင်နေစိစစ်တဲ့အားလေးတွေကိုတအားလေးဘာပဲဘာပဲကိုကအခုလှုပ်ပြီးတော့မှာ တွေးတာမဟုတ်ဘူးတွေးလုံးလေးတွေအဲ့လိုမျိုးပริပริกလေးပေါ်ပေါ်လာတာကိုသတိထားမိတယ်သူ့ကိုသတိထားမိတယ်သတိထားမိတယ်ဆိုတာကအာယုံပြတာပါပဲဒါစီတတိယအာယုံဖြစ်သွားတယ်တတိယအာယုံဖြစ်သွားတဲ့ဆိုရင်ဓမ္မာနုပဒနာကိုရောက်တာအဲ့တော့နိဝရဏတွေကိုရှုမိတဲ့ဓမ္မာနုပဒနာเนาะလောဘလေးတွေဒေါသလေးတွေသတိထားမိတယ်ဒီတရားတွေကိုသတိထားမိတယ်ခါကျတော့ပီတိလေးတွေကိုသတိထားမိတယ်ခါကျခဏခဏပဲအချိန်ပြားရယ်ဥစဉ်ကိုတို့ချိုကြရပြီ အင်္ဂနေဖြစ်အင်္ဂနေဖြစ်တယ်။လှိုက်ကနေလှိုက်ကနေဖြစ်တယ်။ရှင်မအားလားတပည့်တို့အမြဲဖြစ်နေကြပဲ။သူကပီတိကိုဒါကြတဲ့လုတ်တိုက်တဲ့ဆိုင်လုတ်ယူလို့ရရတယ်တဲ့။အဲ့လိုပြောတဲ့လူလည်းရှိတယ်။အဲငိမ်းနေရောဒါတွေကိုသတိထားမိတယ်။ဓမ္မာနုပဿနာပါ။ဒီရားတွေကိုလည်းဝိပဿနာတင်ပြီးပြန်ရှုပါရှုလို့ရပါတယ်။သတိပြန်တမ်းပါကိုထည့်ခေါ်ထားပါလား။အဲ့တော့လူရင်းကဓမ္မာနုပဿနာမှာပုဇင်နဲ့နိဗ္ဗာန်ကိုရှုနိုင်ရင်ဓမ္မာနုပဿနာရောက်သွားပါပြီ။ဘာကိုကြည့်ပြီးဦးစင်ကပြောတာလဲ။ ဝိပင်းပါဠိတော်ရိုကြည့်ပြီးပြောတာပါမာသရီပဏ္ဏသုတ်တံမှာတော့အများကြီးပြောတာပါလေကွာအဲ့တော့ဒီမှာဒါလေးကိုရှုနိုင်တယ်ဓမ္မနုဘတ္တနာယောက်သွားပါပြီကိုယ်ကကာယကိုရှုတယ်ကာယကိုရှုမိမှလည်းခြားထူတာလည်းကိလေသာကိုတွေးတယ်တော့ပါတော့တာကိုတွေးတယ်နိဝရဏကိုရှုပြီးသွားပြီဓမ္မနုဘတ္တနာယောက်သွားပါအဲ့မှာဘောဇဉ်တရားလေးတွေကိုတွေးတယ်သတိအာကောင်းလာတယ်ဝိရိယအာကောင်းလာတယ်ခဏပီတိပတ္တိလေးတွေရဲ့ချက်တိထတာလေးတွေဖြံကနေဖြံကနေစိတ်ကနေစိတ်ကနေလေးတွေလည်းတွေးလာတယ်အဲ့ဒါကိုဝိပဿနာပြန်ရှုသွားတယ်ဓမ္မနုဘတ္တနာဖြစ်သွားပါ ကောကကကနာမေမတတ်တက်ချင်းမတတ်နဲ့စိတ်စို့စိတ်ပဲတတ်တာကျိုးစို့ရုပ်ပဲတတ်တာတခုသာပိုင်အောင်ရှုပါရောက်တာကတော့အလုတ်စင်ကတော့ဒီလိုရောက်သွားပါလားအဲဒါမာနုပဒနာကိုရောက်သွားနောက်ပိုင်းတစ္ဆာဆိုင်မှာတစ္ဆာဆိုင်ပေါ်မှာတော့ဦးစင်းကအခြေတုံွဲမပြောတော့ပါဘူးစကန်းပွဲတွေမှာပဲအခြေတုံွဲပြောပါမယ်ဒါဆိုရင်ဒါဒီနေ့ကုံပါပြီပေါ့နော်အဲဒါဒါဒီလိုမျိုးទីပါတော့ပေါ့ဒါတစ္ဆာအတိလာတာပဲទីပဲဆိုင်ပွားအကိစားမှကိစားပဲအကိစားတွေကိုဆောင်ရွက်ပြီးပြီဟုတ်လားပထမမှဒုတိယမှာမှကက၄ခါရှိတယ် အဲ့တော့ကိစ္စက66ကျအလုံးပြီးရင်တော့ကတန်ဂရန်ဒီယာဝူတိတန်ပြမစတန်ကတတဂရန်ဒီယာခင်နာသာတိဘာညာအရာဟန်တာတွေအဲ့လိုစကားလုံးတွေနဲ့ပါးပြီးတော့မှပြောပါတယ်။အဲ့ဥစ္စာကိုရောင်းအောင်ကြိုကြီးများကကျင့်ကြံပွားများအထွေအမဖြစ်ပါပါတယ်။ဦးသင်ကတော့ဒီမှာအကျေတော့မပြောနိုင်ဘူးအကျင်းတော့ပြောပါပြောနိုင်ပါတယ်။ဒါဆိုရင်တော့ပြီးပြီပေါ့နော်။ဝိပဿနာအနေနဲ့ဆိုရင်တော့မှတ်ငင်က၅ပါးပဲရှိပါမယ်။ဒါမှတ်ကြတဲ့အချိန်ကြမှာ7ပါးဖြစ်မှာ။ဝိပဿနာမှတ်သည်၅ပါး အဲ့ငါပါဘယ်ပုပ်ပါပါကမလို့လဲခေါ်ရှေ့ပြေးမှတ်ဆိုလဲငါပါပဲဒီဒီမှတ်ခင်ငါပါဘယ်ပြောတယ်ဒီမှာခုနပြောလိုက်တဲ့ပညာမှတ်ခင်နဲ့သမာဓိမှတ်ခင်ပေါ့နော်အဲ့ငါပါလို့ဆိုတယ်ဒါလည်းပြရင်ပေါ့ဒီတာနဲ့ပြအပြပညာမှတ်ခင်နဲ့ဒီသမာဓိမှတ်ခင်အဲ့ငါပါကိုဥပဒနာမှတ်လို့ခေါ်တယ် ကာရကမလို့လည်းခေါ်တယ်။ရှေ့ပြေးမတ်လို့လည်းခေါ်တယ်။ပူရိစာရိကသမထိတိညီမလူအလွယ်ပဲလိုက်မှာရှေ့ပြေးမတ်လို့လည်းခေါ်တယ်။အတူတူပဲအဲ့ဒါ၅ပါးပဲ။အလုသမတ်မတ်ပေါ့ကာရကအလုသမတ်မတ်ခင်လို့လည်းခေါ်တယ်။အတူတူပါပဲ။ဒီ၅ပါးကိုခေါ်တာပညာမတ်ခင်နဲ့သမာဓိမတ်ခင်။ဒါဆိုရင်တော့ထိုက်သင့်တဲ့ပုံသူတာတွေကြားပါပါပြီ။အခြေအနေကိုတည်ကြည့်ရင်တော့ usen ya de ma pyo nei ne pyap pyat thar le sa au de shi de oh de ni lay si charoe sa au da ma pat ji ya de ya ba ye da ba ma ba na a boribak ya tipani ma ma ghin ma le khna u sin pyo da de be charoe phaen ba le ma da ba shi de da jaw အာမဆောဒီမာရနော်ကိလေသေးမာရနော်နေမနဲ့ကိစေတိအေဒီနာတိဆိုဆရာတော်ရဲ့ဗုဒ္ဓမာအေဒီနာတလုံးပဲပို့ပြီးဆိုထားတယ်။တခါရရေသရှိတဲ့ကိလေသာညစ်ကြေးကိုတတ်ပြီးတော့မှနေမကိုသွားတယ်လေနော်။အပယတ္တုခါဝိတုခါတို့ရဲ့အချုပ်ငင်းချင်းတို့ကိစေန်တိ။ရောက်ကြအောင်ဤဒါကြောင့်မကလို့ခေါ်တယ်။ကိလေသာကိုပဲတတ်ကြောင်နေမကိုရောက်ကြအောင်တရားဆိုမကလို့ခေါ်တယ်။အင်္ကာရှေပါရှိတယ်။အဲ့ရှေပါကလောကုတ္တရာဉာဏတသနာဝိသုဒ္ဓိအကြမှာရှေပါလုံးတပေါင်းနဲ့ဖြစ်တယ်။ရှေပါလောကီတွေမှာတော့ဝိသုဒ္ဓိနဲ့ရှင်းနေတာဆိုတော့ ရောဂိဝိသုဒ္ဓိတွေမှာတော့၅ပါးပဲပြမယ်။ဒီလကဟဒီလကဝိသုဒ္ဓိမှာရမယ်စေတဝိသုဒ္ဓိဘာတွေရှင်းနေတဲ့ချိန်မှာတော့ပါမင်ပါညာတော့လဲမရှင်းသေးဘူးပေါ့။အဲဒါမှပါဠိနဲ့ရှင်းပြရတာပါလေ။ဘောဝံသမတိကိုငဲ့ပြီးတော့မှလုတ်ရင်တော့မှဒါဘောဒီပခယမျိုးတည်းမဟုတ်ဘူးတဲ့။ဘောဝံသမတိဆိုတာအနက်ပြောက်ချင်းနဲ့ချမ်းသာခြင်းနဲ့ အဲ့လိုမျိုးလုံနေဒီထဲမှာမပါသေးဘူးတဲ့အနေနဲ့ရောက်ဖို့ဆိုရင်တော့ပါတာပေါ့เนาะဒါကသင်္ကပ္ပဒါဥစဉ်ခုနကပြောပြီးပြီဒါတွေပါပဲဒါတွေကစာုပ်ထဲမှာဒီလိုရေးပါတယ်ဒီလက္ခဏာဥစဉ်ကယောဂီတွေနားလည်လွင်နေတဲ့ပုံစံတိုင်းဒီလမကင်၃ပါသမရိမကင်၃ပါအဲ့လိုပြောလိုက်တာပါစာုပ်ထဲမှာဒီလက္ခဏာမကင်သမရိခန္ဓာအဲ့လို

ဒါတက္ကမတွေကိုဖိထားတဲ့မဆူဆောက်ဒီမားတိုင်းပါပဲစကုစိစိကမိုင်အင်ခါမကင်အားလေးတွေရအထူးထူးသုံးနိုင်ရတယ်တခုထဲသုံးနိုင်လဲရတယ်တေယကူ39ပါကိုပေါင်းလိုက်ရယ်တေယကူက34ပါပဲပြအားလေးတော့မှတွက်ပြတော့ဆိုတော့ဒါကတတိဆိုတော့တစ်လုံးနဲ့ပြန်ဖြစ်သွားပဲအဲ့လိုမျိုးပေါ့နော်ဟိုဝိရိယတမဲမနယ်လေးခုဆိုလေဝိရိယ မဟမပါဒီမှာပါလို့မျိုး లైట్ ွက်လိုက်မယ် లైట్ ဂျူလိုက်မယ်ဆိုရင်တကယ်ကို014ကိုထောက်အခုလည်းတော့စိတ်လိုက်ရရတယ်ဆိုတာကမက်ဆေ့မက်ဆေ့မဖြစ်ငယ်ရှင်းပါတော့အတိအကျမက်ဆေ့ဖြစ်မယ်ဆိုရင်တော့ဒီ39ပါလုံးကအဲ့မက်ဆေ့တသိက်ထဲမှာအကုန်လုံးရတာသူဆိုင်ရဆိုင်ရကိစ္စတွေပြီးတော့အပြည့်ကြဖူကနာမှာကြတော့ဒါမဲ့ဘယ်မှာလဲ ကမ္ဘာတမ္ပရမလူအပ်တဲ့တော့ကြောင့်တမ္ပရဖဲကျန်တဲ့ body ပဖြရာရမယ်။ဥစဉ်တော့ဒီမှာမက်ကိုပဲအဓိကထားပြောတော့မက်ရဲ့အစိမ့်ပိုင်း38ပါ။မက်ဆေ့ချ်ဖြစ်တဲ့အခါမှာရမယ်။အဆူဒါပြီးပါပြီ။ဒီလောက်နဲ့ပဲဦးစင်ကတော်လိုက်ပါ့မယ်။အပေးတิศာအနတ်တွေဘာတွေသူရဲ့တိဘုံတွေဆိုရင်တော့ဒါကတိကြားတิศာ96ချက်တို့ အဲ့အရာတွေကအကျ र, ေတုံးရဆိုရင်တရားတင်တဲ့သဘောမျိုးသူ့မဟုတ်တရားစခန်းလိုမျိုးသက်သက်ထွက်လောက်အောင်ဖြစ်တယ်။တော့ဒီမှာ body ညာရဲ့မတ်ညာရဲ့အသင်အပင်အုပ်စုဝင်38ပါးကိုကုသရာရှင်းပြခဲ့တယ်။အဲ့ဒါဟာရှုညာဗတ်ချာရှုညာဗတ်ချာရှေ့တော့ကလောက်ခဲ့တဲ့တင်တိုင်းနေရှိတဲ့ဥမာဝိပဿနာအခြေခံရုပ်ကိုသိတဲ့ညာအနာဝင်သိတဲ့ညာဆိုအယုံဗတ်ချာတွေကိုပြောလာတယ်။ရုပ်ကိုသိတဲ့အဲ့ဒါကရူပါပြိစေတာညာစိတ်ကိုတွေ့တဲ့အနာမပြိစေတာညာအယုံဗတ်ချာကိုပြောလာတယ်။ အာယုဘချာတွေကိုပဲပြောပြောလာတယ်ပြီးရင်အเจ้าအကျိုးတွေတိတယ်ဘူဇင်းပရိစ္ဆေတမှုဘက်တင်တဲ့တခါလှုပ်သေးတယ်အဲ့ဒါဆိုရင်လည်းအမှားလည်းအเจ้าအကျိုးတွေပြအာယုဘချာတွေအဓိကပြောလာတယ်အဲ့ဒါဥစဉ်မှာပြောခုကြံနေတယ်ဒီဘက်ကမကင်ဘချာအရှုညာဘချာအရှုခံရှုညာအာယုအာရမလီကအရင်ထဲမှာဖြစ်တဲ့ဟာတွေပေါ့နော်စိတ်ထဲမှာတိနေတဲ့တိစိတ်တိစိတ်တိစိတ်ထဲမှာပါတဲ့ကောင်းလေးတွေအဲတိစိတ်တိစိတ်ထဲမှာပါလေတဲ့ဟာလေးတွေကအဲ့ဒါပါလေလို့မေးအဲ့ဒါခုနပြောခဲ့တဲ့ဟာတွေပဲပေါ်ရီဘက်ကရအခုပြောရတဲ့ဟာကရှုညာဘချာ ညနေနဲ့မှာပါတယ်အုပ်စုဝင်တယ်အဲ့တော့ဦးစင်းကဒါကိုဒီစုံတယောက်ကပြန်ပြီးတော့မှာလေလံမှာဆိုရင်လေလံလိုရအောင် step by step သွားနေတယ်။နောက်ဦးစင်းကဒီမှာပြောတဲ့ခါမှာအကူကားတွေအများကြီးပဲပြတယ်။ဒါကဦးစင်းကတကယ်တမ်းဒါကိုအသေးစိတ်သွားရင်သွားလိုရတယ်။ပြန်ပြန်ကိုယ့်အကူကိုပြန်ရှာလိုရတယ်။အဲလေလံခြင်းနေဆိုရင်ဒီစာအုပ်တွေကိုပြန်ပြီးရှာလိုရတယ်။ဒါ high level နဲ့ပြတာပြတယ်။ကိုယ့်အကူရှာလိုရတယ်။ဘယ်တော့မှာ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 ဘတ်ဘတ်ဘတ်ဦးစင်းကပြောချင်တယ်။လူချင်းနေလူကအဲ့ဒါလိုက်ကြည့်ရင်အကျေတုံးဝဲ။ဂျမ်းဂျိုင်းနေပါတယ်ပြည့်စုံတဲ့ပုံစံဆိုအကျေတုံးပ ဒါကရှုညာပစ္စာရှေ့ရှေ့တင်ခဲ့တာတွေရှေ့ဘိုင်းကလောက်ခဲ့တဲ့တင်တာတွေကအရှုကံအခုရှုကံနဲ့ရှုညာပြန်ပြနောက်ဒီမှာနောက်ဆုံးတော့တစ္ဆာနဲ့ဆိုက်ပြီးတစ္ဆာနဲ့နေကုန်ချုပ်တယ်တစ္ဆာသိရင်ရင်းထဲမှာအမှတ်ရင်ရှိပါအယုန်ပစ္စံကအဖြစ်ပြတဲ့နေရာတို့ကတစ္ဆာတို့ပေါင်းဆုံးပါမှာပေါ့နော်အဲ့တော့စုံတရားမေးခြင်းတဲ့ပုံကိုရှိလားအမေးခြင်းတဲ့ဟာလေး၄ရှိရင် မေလိုရပါလား။နော်ဖရဘုဇင့်တရားကိုနာပြီးမှကြင့်ရမှာပုမားကရွတ်တာကိုကိုကနာပြီးမှကြင့်မှာကိုကိုတိုင်းရွတ်ပြီးတော့ဟင်ကြင့်လို့ဘောရပြပါလားဖရ။ဒီမှာဆရာတို့ ရဲတော်ဘုရားလည်းပဲစုံရမတိရွဒအောင်拿ပြီးတော့ကျင့်တယ်။နောက်ကတ္တဘဟူလည်းပဲရဲတော်ဘုရားကဟေါ်ပြီးမှကျင့်တယ်။အဲအဲ့လိုလေး၄ရှိတော့ဟောတာကိုအဲ့ဒါလေးကျင့်တယ်ပေါ့ပြ။ရဲ拿ပြီးတော့ကျင့်လေရတယ်။拿မှကျင့်လေရပါ။ဒါတိုင်းကျင့်လေရပါ။ မေကောမေဘောလူရှိလားဒါဦးစင်းကခုနကပြပြပါပြီပြီးပါပြီမှတ်စုသဘောမျိုးစူးစိတဲ့အခန့်ကဏ္ဍပြီးပါပြီဝိရိယဓမ္မဝတ္ထုလေဝိရိယဓမ္မဝတ္ထုဝိရိယဓမ္မဝတ္ထုကတန်ဝေကဝတ္ထုနဲ့ဝိရိယဓမ္မဝတ္ထုနဲ့မတူဘူးเนาะဝိရိယဓမ္မဝတ္ထုကမှပါလဲဆိုရင်ဦးစင်းကဒီမှာထုတ်ထားတယ်သူနိမ့်အားလုံးကို အလုပ်မရပါဘူးအဲ့တော့ဒီမှာပြပေးပါမယ်ဘယ်နာမရှိလဲဆိုတာတော့သိပါတယ်ဒီကောင်ကဟောဒါဥသိမ်းဒီမှာမက်ဆေ့ချ်ရတွေ့လို့ပါတကယ်ပြန်ကြည့်လိုက်ရရပါဆရာကဘယ်နာမည်မှရှိလဲဆိုရင် เณรนามทาไลเลยสวยกระดงเดียวก็อเมโลยะไปပါมาตาอุริยธรรมวัตถุลูกเข้าไปตกไปแล้วทุจาได้หรือไม่ทันลูกเจตตรงไม่เปล่านะอุเซนตื่นเลยละข้างข้างละข้างข้างละไม่ไซนลูก ကံမရဲ့မကရဲ့ကိလင်ညရဲ့ပင်တိုင်းအဲ့ဒါကိုနှိမ့်နေမြောက်ရပြုပြီးသွားတဲ့အချိန်လေးရပြုခံနေအချိန်လေးတခုတခုကိသာတစ်ခုဟိုပြုပြီးပြုခံဒီခေတောပစည်းစာရေတောခံဒီနေကောင်းပြီးစရေ အဲ့တက်မှာပြည်သားဖြစ်တယ်မတမ်းမမနေမကောင်းဆောမရဘူးဘယ်လိုရအဲ့အဲ့အဲ့ရှိခုတိပုတ်ကိုကားမကိစ္စတက်ခုပြခဲ့ပြီသူကိစ္စဆောင်းရေးတူပြလို့ရတယ်တိဟင်းရပြာကျူတားလမ်းမှာတော်ပြီဆိုပြီးတော့အကိစ္စအဆင်ပြေလုံးသာအထောက်တယ်သူဝိရိယတက်လာတယ်အဲ့လိုပုံစံမျိုးတွေပါနော်တောသားရှိတယ်ဆိုပြီးတော့လုလုချာရှိတာတွေလုအောင်မှာပဲပါပဲညာပဲဒီလိုပုံစံမျိုးတွေပုံစံမျိုးပါဒါအသိပြဒါကြောင့်အ우စင်းကသူအခြေရွဲမပြောတာပါ အမှအကြည့်လိုက်ပါတိတ်တူအောင်တာဒါလည်းမသိပါဘူးကဲတော့ဒါပြောໄວ້ရှိပါသေးလဲဒုရီရံဘာအရှိယတင်တဲ့တွေက page မှာပြန်ကြည့်လို့ရပါလားဆို page မှာကတော့ရောသမွေသွားလိုက်မယ်အ YouTube မှာဆိုရင် playlist နဲ့ဆိုတော့ပို့ပြီးတော့ကောင်းပါတယ် YouTube မှာကြည့်လို့ရတယ် website မှာကြည့်လို့ရတယ် Facebook page မှာကရောနေတယ်ရ no. um. ှိပါတယ်ဒါဆိုရင်ဗာပြောဖို့ရှိသေးတယ်မရှိရင်ဦးစင်းတို့ဒါအများတန်းလေးပြေးဝေပြီးတော့နားပါတော့မယ်ဒါဒီနေ့ပြီးပါပြီမိုက်ဖွင့်လိုက်မိုက်ဖွင့်ပြီးပြောလို့ရတယ်မိုက်ဖွင့်လိုက်နှမ်းဖွင့်လိုက်လို့ရဦးစင်းဗျာ ja တပဲ့တော့မနေ့ကငါဟိုပါလဲဘုဇင်5ခွန်းပါကာတပဲ့တော့နားထောင <laughs> ်မှုတာပထမ6ချက်ပြည့်စုံရင်5ချက်လုံးပြည့်စုံနေသားနည်းနည်းလေးရှင်းပြပေးလို့ရမှာဗျာပါပြောရလားဘုဇင်5ခွန်းပါတင်ပါဘုဇင်တင်ပါဗျာအပေါက်6ချက်အပေါက်6ချက် อายุ่งอยู่ได้รูสิจันเนี่ยคนละแชลงพี่ถึงก็เข้าป่ะครับอ่ะดิเนเน่ชื่อป่ะครับเนี่ยไม่มีอ่ะน้ํามาเรียกเอาล้ว우선ก็เปล่าเลยล่ะทีนี้တော့ตะยาหน่าบูลูกป่ะครับอ่ะส่วนไอ้ขอได้ปို့โกเม้เต็นน่ะบ่우선เปล่าก็บ่เหรอตูเบเรอยู่ห้องมันบ่มาติดอบอต้องอย่างพี่สอนให้เอากระหาได้พี่สอนแล้วแล้วแต่บ่เนาะกองน้ําน่ะตูบาอุสุรแล้วก็ไม่ป่อล่ะไม่ป่อล่ะจะไม่우선ก็ ရမ်းတုတ်တဲ့ပုံစံမျိုးရမ်းမတုတ်ချင်ဘူးကွဋ္ဌိပဲပြောချင်တာပြန်ကြောက်မှုဒါမသိဘူးသူ့ဘာလို့စုလို့မမသိဘူးအပေါ်ဆုံးမှာပြည့်စုံရင်အောက်ဟာတွေပြည့်စုံလာလားအပေါ်ကတတိယဟောတတိယဓမ္မဝိရိယပညာရဲ့ဓမ္မဝိရိယဝိရိယပြည့်စုံလာတယ်ပိဋိပတ်သက်ဓိဟုတ်ပါလိမ့်မယ်ပိဋိတွေပတ်သက်ဓိဆိုတာပိဋိစားဖြန်းခနေဖြန်းခနေဖြစ်လာတယ်ငိမ့်ကြွားပါမယ်ပိဋိတတိယဓမ္မဝိရိယပီ ပီတိပဝီပပတမာတိတမာတိကြည့်ရအောင်ဥပ္ပခဥပ္ပခဖြစ်လာပါလိဖြစ်နိုင်ပါဒါကစင့်စင်ပန်းနဲ့ဆိုင်ပါလိမ့်မယ်စင့်လာလို့စင်အချိန်ကလေးတွေကြားလာရင်ခေါင်းတွေကနောက်ဘက်တက်လာမယ်ညဉစင်းနေနောက်ဘက်တက်လာမယ်ညဉစင်းတော့ကိုကကိုကမပါလောက်ထားမယ်ကိုကဝီရိယတည်နာရမယ်ဓမ္မဝီရိယဆိုတာပညာရှိရမယ်ဝီရိယနဲ့ပညာနဲ့ရှိတယ်ဆိုတော့နောက်အခါတွေကသူကညဉစင်းတက်လာတယ်ညဉစင်းတက်လာတဲ့ခါကျရင်ပီတိနဲ့လည်းနိုင်လည်းဖြစ်မယ်အဲပီတိလာဖြစ်လာမယ်ပဋ္ဌတိကငိမ့်မယ်ငိမ့်ကလေးလေးတွေဖြစ်မယ်ငိမ့်ကလေးလေးတွေဖြစ်မယ်ပီတိပဋ္ဌတိ ပြေအမအတမာရီဝတ mm ်သ hmm. <Be fire. S 1> ွားမယ်စိတ mm ်က hmm. လေးဟာဝတ်ပ mm hmm. ြီးဆင်းလ mm ာမ hmm. ယ်ဒီကရ mm ေတရရေဖြောဖ ah. ြောဒီပုံလာမိစ္ဆာဒုက္ခလေးလေးတိနေမယ်အဲ့ခါကျဥပ္ပခါတဒံနဲ့တန်သွားမယ်ဒါကညံစင်မိုင်းဆိုင်ရအောင်ပြောတာပါလာမြူနင်းလေထားရလာအဲ့လိုပါဒီမှာပြင်ဒီမှာကြိုက်ရလေသမားငယ်မကသူ့ဟောကလာကန်တာပတ်တလုံးတန်နေရှုပ်လာလို့ပဲရရလားမေးလားညံစင်နဲ့ကျွတ်စင်နဲ့ဆိုင်တော့သူတော့ပြောတာဖြစ်ပါလေဒီမှာပြင်အဆူရပါနော် ကဲတ mm ော့ဆရာဟူဆန်းတို့တင်နာပြပါပြီအဲ့တော့ခုနကတည်းကတရားနာရတဲ့ကုသိုလ်တရားဟောရတဲ့ကုသိုလ်ဒါနာကုသိုလ်သီလကုသိုလ်ဘာဝနာကုသိုလ်အသရှိတော်ကုသိုလ်အဆုစုလို့အဖို့ဘောဘာကားကိုချေချေဘောဘာယခုဘောဘာတော်ဆက်ကြကြအောင်တော့အမ္ပိအဖအဖို့ဟွာဆရာသမားတို့အားလကောင်ဆွေမျိုးမိတ်ဆွေအပေါင်းတို့အားလကောင်ကုသောင်းနဲ့အိမ်ဆောင်နဲ့အကျောင်းဆောင်နဲ့တမန်ဆောင်နဲ့သာသနာတော်ဆောင်နဲ့ကဘာဆောင်နဲ့ သုရုလကပါလာနသကြားမေရာမမေမနမေမြမမင်းတို့အား၎င်းအမြအမြတို့၍ပါ၏ဘုပ္ပမေကျန်တိုင်းအမိတင်းနေတိုင်းကြာကုန်သောမြေအမေမြေအပုဂ္ဂိုလ်တ attva အပေါင်းတို့အားအမြပေးပါ၏ကြာကြာသမယတ attva အပေါင်းတို့သည်အမြရရ၍ကိုဆိုင်နေကြအချက်မှဆန္ဒကြပါစေကုသိုလ်အမြအမြအမြယူတော်မြေပြပါကုန်တော်တာတု သာလူသာလူသုဒ္ဓအမြအမြအ ja မြယူရေ du, ာပူဇေ ya, ာသာလ ja ူသာလူသာလူသုဒ္ဓအမြအမြအမြယူရောပူဇောသာလူသာလူသာလူ အရံတော်ဒကာရမောင်ယောကီပေါင်းလူအားထုတ်သေဝဝဒနာဉာဏ်သည်လင်မြာသာမန်ဉာဏ်သို့ကျေစုပြေနှိပ်မှောက်ပြုနိုင်ပါစေ။ကုဏ္ဏေရိယအဖြစ်တို့သူတေပါတာအရိယအောင်သာသနာပြုနိုင်တဲ့သာသနာပြုအရိယသူတော်ကောင်းကြီးများဖြစ်ကြပါစေ။ယခုစဉ်ခொဏရတင်တဲ့တစ်ဖြတ်ပြပါစေ။